မင်္ဂလာပါရှင် Golden Heritage Art Media ကနေပြီးမှပြန်လည်ကြိုဆိုလိုက်ပါရှင်ကျွန်မဆန်ဒရာပါဒီကနေ့ကျွန်မတို့ကပကြီးဆရာဦးမွန်တက်ရဲ့အခြေခံပကြီးသင်္ကန်းဆာများအပိုင်းချက်ကိုထုတ်ပြန်တော့မှာဖြစ်ပါရှင်မထုတ်ပြန်မီမှာဆရာပြောခဲ့တဲ့မှတ်သားစရာစကားလေးတခုလည်းကျွန်မတို့ညှပ်ဝေးခြင်းပါရှင်ဆရာကမြမစာပေတမိုင်းမှာအချို့စာပေအရေးသားတို့ကျွင်းချံရစ်ခဲ့တော့လဲမူရင်းရေးသားသည့်ပညာရှင်ကြီးများကိုမဖော်ထုတ်နိုင်သည့်အခါအမည်မသိစာဆိုဟူ၍ဖော်ပြလေရှိပါသည်ဆရာကတော့ဝေကြီးကလည်းသူပြောချင်သည့်အကြောင်းအရာများကို Facebook ပေါ်တင်သည့်အခါတွင်အမည်မသိပညာရှင်တဦးတယောက်ကရေးခဲ့ပြောခဲ့သည့်ဟန်ဖြင့်အမည်မသိပညာရှိဟူ၍တင်ပြလေရှိပါသည်ထို့အမည်မသိဆိုသည့်အကြောင်းအရာနှင့်ပတ်သက်ပြီးကိုယ်တိုင်ကြုံခဲ့ရသည့်အကြောင်းအရာတစ်ခုကိုညှပ်ဝေခြင်းပါသည်ဆရာဦးမွန်တက်ကဒီလိုဏိဒံပြောထားပါတယ်ရှင်။အမည်မသိပညာရှိလို့ပြောရမှာပါ။1996ခုနှစ်လောက်ကရန်ကုန်ပကြီးပပုကျောင်းမှာဆရာဦးမွန်တက်ကပကြီးနီးပြလုပ်ခဲ့ပါတယ်။အဲ့ချိန်မှာပဲတိုက်တိုက်ဆိုင်ဆိုင်ရွှေဒဂုံစေတီတော်ကြီးပြန်လဲမွန်မှန်ပြင်ဆင်တဲ့အချိန်နဲ့ကြုံကြိုက်ခဲ့ပါတယ်။ရွှေဒဂုံစေတီတော်ရဲ့တောင်ဘက်ဆောင်းတန်းအလေပုံမြင့်ဆောင်မှာထားရှိရန်အတွက်ဇက်တော်ကြီးဆယ်ပွဲပကြီးကားတွေကိုရေးဆွဲဖို့အတွက်ဆရာဦးမွန်တက်ကတောင်းယူခဲ့ပါတယ်။အဲ့ခါမှာနမူနာပုံစံတွေကိုရေးဆွဲတည်ပြုပြီးတဲ့အချိန်မှာတော့၄ပေ၇ပေအရွယ်အစားရှိတဲ့ပကြီးကားအချီးကြီးတွေကိုရေးဆွဲခဲ့တာဖြစ်ပါတယ်။တကယ်တော့နိပပကြီးဖြစ်တဲ့အတွက်ကြောင့်မလို့အတငယ်တော့ခက်ခဲနေနေတာအမှန်ပါရှင်။ဆရာဦးမွန်တက်ကလည်းသူတက်ကျွမ်းသမားတက်ကျွမ်းသမားပကြီးပညာနဲ့တရုတ်ဖော်ပညာတို့ကိုပေါင်းစပ်ပြီးတော့မှအကောင်းဆုံးစူးစမ်းရေးဆွဲဖန်တီးခဲ့ပါတယ်။အဲ့ဒီပကြီးကားရဟာဆိုလို့ရှိရင်1996ခုနှစ်ဆံမွန်သက်ဆွဲခဲ့တဲ့အချိန်ကာလကစပြီးတော့မှခဏထက်တိုင်အကောင်းပကတိအဖြစ်နဲ့ချိတ်ဆွဲထားရှိနေတာကိုလည်းတွေ့ရှိနေရသေးပါတွေ့ရှိနေရစေဖြစ်ပါရဲ့ရှင်အဲ့မှာဆံမွန်သက်ကဆိုင်ထုတ်တဲ့အခါမှာအမြဲတမ်းထုံးနေကြအတိုင်းပဲအင်္ဂလိပ်အက္ခရာနဲ့ MONTHET ဆိုတဲ့ဆိုင်းကိုရေးသားပြီးတော့မှထိုးလေအတိုင်းပဲထိုးခဲ့တာဖြစ်ပါတယ်ဒီပကြီးကားတွေကိုချိတ်ဆွဲပြီးတဲ့အချိန်မှာတော့ချစ်ရှုကြတဲ့သူတွေတည်းကနေပြီးတော့မှတချို့ကလည်း modern Baldwin လို့အမည်တက်ကြပါတယ်တချို့ကတော့လည်းကိုယ်နဲ့ပဲမဟုတ်ပဲနဲ့ဝင်းရီးရကောင်းလားဆိုပြီးတော့မှလည်းဂိယူနာဒေါ်တော်လေးတွေနဲ့ပြောလာကြတာကိုလည်းကြားခဲ့ရတယ်လို့ဆရာကပြန်ပြောင်းပြီးတော့အမှတ်ကျပြောပြပါတယ်တကယ်တော့ဒီပကြီးသဘောတရားနဲ့ပတ်သက်ပြီးတော့အပြစ်မဆိုကြပေမဲ့ရေးဆွဲခဲ့တဲ့ပကြီးကားတွေကတော့နိဗ္ဗာန်မဟုတ်တဲ့တရုတ်မှန်တရုတ်ဖော်ပကြီးကားများအဖြစ်သာခံယူထားเสียရှိတယ်လို့ဆရာကိုရိုင်းကလည်းပြောပါတယ်ရှင်။အဲဒီတောင်ဘက်ဆောင်းတန်းမှာပဲပကြီးဆရာကြီးဦးမြတ်အေးရဲ့မြတ်စွာဘုရားပြိဋ္ဌိနိဗ္ဗာန်ဆံဝင်တော်မူခန်းနဲ့ဓမ္မစကြာတရားဦးဟောတော်မူခန်းများကိုလည်းချိတ်ဆွဲခဲ့ပါတယ်ဆရာကအလင်းတင်ပြီးတော့ပြောပြခြင်းသေးတာကတော့ဆရာရဲ့ပကြီးကားများကိုချိတ်ဆွဲပြီးတဲ့နောက်မှာတောင်ဘက်ဆောင်းတန်းမှာပကြီးဆရာကြီးဦးမြအေးရဲ့ပြိဋိဘံဆောင်းဝင်တော်မူခန်းနဲ့ဓမ္မစကြာတရားဦးဟောတော်မူခန်းမန္တလေးပကြီးဆရာဦးတိုင်းကျော်ရဲ့ရွှေဒဂုံစေတော်ကြီးတမိုင်းပကြီးကားအဆက်ရှိတာတွေကိုလည်းထပ်မံချိတ်ဆွဲထားရှိခဲ့တယ်လို့ပြောပြခဲ့ပါတယ်ရှင်အခုတော့ဆရာရဲ့ပကြီးတွေကိုရေးဆွဲပြီးတော့မှချိတ်ထားခဲ့တာနှစ်ပေါင်း20ရောင်ရှိခဲ့ပြီဒီလိုအချိန်မှာရွှေကုံစေတော်ဖျားရဲ့ဂောပကအဖွဲ့ကနေပြီးတော့မှအထူးစီစဉ်တဲ့အနေနဲ့ရွှေကုံစေတီတော်မှာရှိတဲ့အနုတ္တကမပကြီးပပုလက်ရာတွေကိုမှတ်တမ်းစာအုပ်တို့ဖြစ်နဲ့ထုတ်ဝေခဲ့ပါတယ်အဲ့ဒီစာအုပ်ထဲမှာဆိုရင်တော့ရွှေကုံစေတီမှာရှိတဲ့ဘုဒ္ဓဝင်ပြကန်းပြထိုက်ဆောင်းငန်းလေးတွေနဲ့အခြားသောသာသနိကအဆောက်အုံအလုံးမှာရှိတဲ့ပဘပချိပဘူလေရာတွေကိုတဆုတစီတဲ့ချစ်ရှုနိုင်အောင်လို့စုစည်းပြီးတော့မှရွေချက်ကောင်းကောင်းနဲ့ပုံနှိပ်ထွက်ဝေထားခဲ့တာပါဒါကြောင့်လည်းအဲဒီစာအုပ်ဟာအရေးသွေးဆင့်တန်းအဖြစ်မြင့်မားကောင်းမွန်လှပါတယ်ပချိပဘူလေးလာမျက်နှိုးလိုသူတွေမျက်လေးလာလိုသူတွေမျက်နှိုးသူတွေဝယ်ယူဆုဆောင်ထားတဲ့စာအုပ်ထုတ်လည်းဖြစ်တယ်လို့ဆရာပြောပါတယ်ရှင်ဒါပေမဲ့ပြောစရာရှိလာတာကတော့ဒီနေ့မှာဆရာကွန်မန်တက်က
ရွှေကုံစိရောဘူတက်ဖြစ်ပါတယ်တဲ့တနေ့မှာတော့ဆရာဦးမွန်သက်ဟာရွှေကုံစိတော်ဘူတက်ဖြစ်ခဲ့ပါတယ်အဲ့ဒီခါမှာမိမိရဲ့ပချီပပုလက်ရမိမိရဲ့ပချီလက်ရများပါဝင်နေဆိုတော့မှတ်တမ်းစာအုပ်ကိုတွားပြီးတော့မှရှာချိခဲ့ပါတယ်အဲ့ဒီစာအုပ်ထဲမှာဆိုလို့ရှိရင်ကိုယ်ရရေးဆွဲခဲ့တဲ့ပချီကားကြီးဆယ်ကားကိုတွေ့ရှိရပေမဲ့ရေးဆွဲသူရဲ့နေရာမှာတော့ပညာရှင်အမိကွက်လန်ဆိုပြီးတော့မှဖြစ်နေခဲ့ပါတယ်ဒါကြောင့်လဲဆရာဟာသူပြောချင်တာလေးကိုအစမှအမိမသိပညာရှိဆိုတာနဲ့နိဒံပြောခဲ့တာပဲဖြစ်ဟန်တူပါတယ်ဆရာအနေနဲ့ရေးရမလို့ငိုရမလို့အင်္ဂလိပ်လိုစိုင်းထိုးမိခဲ့တဲ့အတွက်ပဲနောင်တရရမလို့ဖြစ်ခဲ့တယ်ကျမရဲ့ personal opinion ကိုပြောရမယ်ဆိုလို့ရှင်တော့ဒါဟာအရေးကြီးတဲ့သမိုင်းအစိတ်အပိုင်းလေးတစ်ခုဖြစ်ပါတယ်ရှင်။ရွှေကုံဖျားဆိုတာလည်းမြန်မာနိုင်ငံနဲ့အများရန်ရှင်တွဲနေတဲ့တကိုးကြီးဖျားတစ်ခုဖြစ်တယ်ဆိုတာဘယ်သူမှမငြင်းနိုင်ပါဘူး။ဒီဖျားကြီးရဲ့တောင်ဘက်ဆောင်တန်းအလဲပုံမြင့်ဆောင်မှာထရှိရဲ့ဆရာရဲ့ပကြီးတွေကလည်းအထင်ကြီးရှိနေစေပဲဆိုတာကလည်းငြင်းလို့မရတဲ့အကြောင်းအရာတစ်ခုပါရှင်။ပကြီးကားချက်တွေမှာလည်းရေးဆွဲသူဆရာရဲ့အမိကိုအင်္ဂလိပ်လိုစိုင်းထုတ်ခဲ့တာကလည်းမှတမ်းဖြစ်အချင်းကြီးတွေ့နေရပါသေးတယ်ဒီလိုအချင်းကြီးချက်မှာတော့အချိန်မီတာကိုပြန်လဲပြီးတော့မှပြုတ်ပြင်းပြီးတော့မှရေးသားတဲ့သူမွန်သက်ဓမ္မမဟုတ်ဆရာရဲ့အမိရင်ဥသက်ဦးဆိုတာတော့ဖြစ်ဆွတ်တင်တယ်လို့ကျမကတော့ထင်ပါတယ်ရှင်ဒါကတော့စကားကြုံလို့ပြောပြတာပါဒါရီယာသမိုင်းပါရှင်ကြီးမားတဲ့သမိုင်းကြီးရှိခဲ့တယ်ဆိုရင်လည်းဒါဟာသမိုင်းတိတ်တိတ်ကလေးရဲ့အစိတ်အပိုင်းတစ်ခုဖြစ်နေတရှိနေမှာဖြစ်ပါတယ်ဒါကြောင့်မလို့သမိုင်းကိုတော့အမှန်တိုင်းပဲဖြစ်စေချင်တာကျမရဲ့စိတ်ကနာပါရှင်ဒီကနေ့ကတော့ဆရာဦးမွန်သက်ရဲ့အချိန်ခံပကြီးသင်္ကန်းစာများကိုဆက်လက်ပြီးတော့မှတင်ဆက်သွားမှာဖြစ်ပါတယ်ရှင်အပိုင်း6အနေနဲ့ကျမတို့တင်ဆက်လိုက်ရပါတယ်ယူတတ်သမျှပညာရကြပါစေရှင်ဒီနေ့ကဘုတ်တက်ရှိတင်နေတာဟလာအာပရိုပိုရှင်ကဏ္ဍကိုတင်နေတာเนาะအဲ့တော့သင်္ကန်းစာမထိုင်ထုံးတဲ့အတိုင်းဆရာကြီးကိုအာရုံပြုပါဆရာကြီးဟိုစိတ်ထဲကနေပြီးတော့ကတော့เนาะဆရာကြီးရရှိပါပါဆရာကြီးဆရာကြီးဆုံးပြောတယ်เนาะညီမကဆရာကြီးရရှိတယ်အရင်ကဘုရားကြောင့်မှတင်တဲ့ဆရာကြီးတွေပါအကုန်လုံးเนาะဆရာတို့ဒုက္ခတို့အကုန်လုံးပေါ့ဒီကဒါလည်းကျေးဇူးရှိတယ်ပြည်သူအချင်းကပညာရေးသင်ပေးခဲ့တာအဲ့တော့အခုဒီနေ့က promotion ကိုဆက်ပြောမယ် promotion ဆက်ပြောမယ်ဆိုအရင်နေ့က promotion က၅ခုရှိတဲ့အခါမှာဟာ promotion တွေ့တဲ့နီး၅နီးမှာ line division degree division area division found division နဲ့ perspective division ဆိုတော့အပိုင်းဟိုက၅မျိုးနဲ့တွေ့တယ်ပေါ့နော်၅မျိုးနဲ့တွေ့တဲ့အခါမှာဒီအရင်နေ့တွေက line division နဲ့ degree division ကိုသင်ပြီးသွားတယ်အာဒီနေ့ကတော့ area division ကိုသွားမှာပေါ့နော်area division เนาะ area division area division ဆိုတာဘာဖြစ်လဲဆိုတော့ area area ကိုပိုင်းဖြတ်တာပိုင်းဖြတ် area ကိုပိုင်းဖြတ်တယ်ဆိုတာသူ့ရဲ့ဘယ်လိုခေါ်မလဲဆိုတော့အကျယ်ဝန်းပဲပေါ့เนาะအကျယ်ဝန်းအကျယ်ဝန်းကိုပိုင်းဖြတ်တယ်အကျယ်ဝန်းကိုနိုင်ရှင်ပိုင်းဖြတ်တယ်ဒီစနစ်ပေါ့เนาะအနည်းတော့မယ်အဲ့တော့ area ဆိုတာကမာဒီလိုအလျားနဲ့အနံနဲ့နှစ်ခုဆိုတာ area ပဲပေါ့နော်ဒီ area ပေါ့ area ပိုင်းပြတဲ့အခါမှာဥပမာဆိုရပါဆိုဒီမှာဆိုလို့ရှိရင်ဒါလေးတွေကိုလို့လဲလို့ရှိရင်ဒါကဒီ area လေးတွေပေါ့ဒီ level လေးတွေမှာပဲဒီလိုလေးလုပ်လိုက်မယ်အခုတော့ဒီဟာတစ်ခုကိုလုပ်လိုက်ဆိုလို့ရှိရင်အဲ့တော့ဘာလို့ဖြတ်ထုတ်လိုက်တာဖြစ်သွားမလဲ area ဖြတ်ထုတ် area တစ်ခုကိုဖြတ်ထုတ်လိုက်ပေါ့ area တစ်ခုဖြတ်ထုတ်လိုက်တာဖြစ်သွားပြီเนาะဘယ် area တွေဖြတ်ထုတ်လိုက်လဲဒီ area တွေဖြတ်ထုတ်လိုက်တယ်เนาะဒီ area တွေဖြတ်ထုတ်လိုက်ဟုတ်အဲ့ဒါလိုပဲပြီးတော့ဒီမှာရှိတဲ့ area မှာအခါလဲဒီမှာဒါအလဲဘိုးဆိုလို့ရှိရင်ဥမာဆိုကြပါလို့လေဘုံလေဘုံအခုနကစုံပိုင်းပိုင်းပဲစုံနဲ့ပိုင်းမဆိုရင်လေးပိုင်းပိုင်းမလားဒီလိုလေးပိုင်းပိုင်းလဲလို့လေးပိုင်းပိုင်းပြီးဒီလိုဖြတ်ထုတ်လိုက်တဲ့အခါမှာဒီ area တွေကနေပြီးတော့ area ရဲ့နှစ်ပုံတစ်ပုံပေါ့ဟိုဘက်ကလေးပုံနှစ်ပုံတစ်ပုံဒီဘက်ကဒီဟိုဘက်ကလေးပုံတစ်ပုံဒီဘက်ကလေးပုံတစ်ပုံဒီလိုဖြတ်ထုတ်လိုက်တဲ့အခါဒီလိုမျိုးဆိုတာဒါမျိုးတစ်ခုဟုတ်ပါဒါဆို area ကိုဖြတ်ထုတ်ပြီးရတဲ့ဟာ
เนาะไอ้โลโก้ดีไซน์นี่ဆိုလဲဒီတိုင်းပဲဒီไซน์นี่ဆိုရင်လဲဒီတိုင်းပဲဖြစ်လာတယ်ဘယ်လို area တွေကိုဖြတ်ထုတ်ပြီးတော့ဖြစ်လာတာတွေလဲဆိုတော့နမူနာအနေနဲ့ပြောမယ်ဆိုလို့ရင်ဒီမှာဆိုကြပါတော့ဒီလိုလေးရှိတာတတိကံเนาะဒါသုံးနာညီတတိကံမဟုတ်လားသုံးနာညီတတိကံရှိတဲ့ခါဒီသုံးနာညီတတိကံမှာဟဲ့လားဆိုတော့သုံးပိုင်းသုံးပုံပုံညဒီလိုသုံးပုံတစ်ခါထပ်ပို့เนาะဒီလိုသုံးပုံတစ်ခါထပ်ပို့ねဒီလိုသုံးပုံထပ်ပို့သုံးပုံမပိုင်းပိုင်းလိုက်တာဟုတ်လားအဲ့လိုမပိုင်းပိုင်းလိုက်ပြီးတော့ခါကြတော့ဒီဟာတွေကိုဖြတ်ထုတ်တဲ့ခါမှာဘယ်လိုလဲဆိုတော့ဥမာဒီကနေပြီးတော့ဒီကိုသွားတဲ့မင်းကြောင်းနဲ့တစ်ခုဆက်နော်လာနော်တစ်ခါဟောဒီမှာအလဲမင်းရှိမယ်အလဲမင်းရှိမယ်ဒီကနေလာမယ်မင်းရှိမယ်ဟိုတော့နော်ဒီလိုရှိတဲ့ခါမှာဒီလိုကဒီမှာသုံးမို့မဟုတ်ဘူးလားဘယ်နှပုံပါလဲဆိုတော့ဒီမှာသုံးပုံပုံသားတွေမြင်းကြောင်းလေးတွေဖြတ်လိုက်တဲ့ခါမှာဘာဖြစ်သွားမလဲဆိုတော့ဒီကနေဒီကိုဒီကနေဒီကိုဒီလိုဒီအလဲဘိုးပွင့်ကိုယူပြီးတော့အလဲဘိုးမှာဒီမှာပြောတော့ဒီလိုဒေါင်လိုက်လာတဲ့သူ့ရဲ့အလဲအမြင်နော်ဒီကနေပဲသွားတဲ့အလဲအမြင်ဒီကနေသွားတဲ့အလဲအမြင်ပေါ့ဒီအလဲကနေပေါ့သွားအလဲအမြင်ပေါ့တဲ့ထပ်ဝက်ပိုင်းနဲ့မြင်းနေပေါ့ဒီဂရီတပေးချင်းရဆိုရင်ဒီကောင်တွေကိုတဝက်စီပိုင်းသွားတာဟုတ်တယ်မလားအဲ့လိုပိုင်းနဲ့မြင်းနေတယ်ဒီလိုသွားလိုက်တဲ့ခါမှာဒီမှာလဲသုံးပုံပုံသားတဲ့ point တွေရှိတယ်ဟုတ်လားဒီမှာတော့သုံးပုံပုံလာတဲ့ point ရှိတယ်အဲ့တော့သုံးပုံပုံလာတဲ့ point ရှိတဲ့ခါကျတော့ဒီမှာသုံးပုံပုံလာတဲ့ point area အပိုင်းမှာနော်အဲ့ဒီမှာကျတော့ဒီမှာကျတော့အပြည့်လဲ level ကိုဖြတ်တဲ့မင်းတွေ level ကိုဒီ degree တွေကိုတဝက်တီခွဲသွားပြီးတော့ဖမ်းလိုက်တဲ့ဟုတ်လားအဲ့ဒီအဲ့တော့ဒီ point နေနဲ့ဒီလိုသွားတဲ့ခါမှာဒီမှာလဲ point ဒီလိုရှိရပေါ့အဲ့ဒါလေးအကုန်ပေါင်းလိုက်တဲ့ခါမှာရေးမယ်ဆိုလို့ရှိရင်မဖြစ်လာဘူးဒီ point နေဆက်လိုက်ပြီဆိုဒီဘဟုနဲ့ဒီ point နဲ့ဒီလိုဆက်မယ်ဒီဟိုနဲ့ဒီ point နဲ့ဒီလိုဆက်မယ်ဒီဘဟုနဲ့ဒီ point နဲ့ဒီလိုဆက်မယ်ဆိုလို့ရှိရင်ဒီလို logo တစ်ခုထွက်လာပြီပေါ့ logo Mitsubishi ဘာ logo ဖြစ်မလဲ Mitsubishi ဒီမှာကြည့်ဒီအားဖြတ်ထုတ်လိုက်တာ area ထဲမှာဖြတ်ထုတ်လိုက်တဲ့အပိုင်းဒီ area ထဲကနေဖြတ်ထုတ်လိုက်တဲ့အပိုင်းနောက်တစ်ခုဒီ area ထဲကနေဖြတ်ထုတ်လိုက်တဲ့အပိုင်းအဲ့လိုဖြတ်ထုတ်လိုက်ရင်ဘာလို့ဖြစ်လာ logo လေးဟုတ်တယ်မလား logo လေးဆိုတာဒီလိုပဲ apple လဲအဲ့တိုင်းပဲသူက circle တွေကနေပြီးတော့သူ့ရဲ့ဒီ circle တွေကိုသူကဟိုဟာ golden ratio နဲ့သူကဖြတ်ထုတ်လိုက်ရင်လည်း apple ဆိုတဲ့ design ကြီးထွက်လာအဲ့တော့ circle တွေကြီးပဲ Google ဒီ Apple ရဲ့ logo က circle တွေနဲ့ကြီးပဲလုပ်ထားတာဒီကွာဒါဆိုလို့ရှိရင်ဒီသွားတယ်ပေါ့ဟုတ်လားဒါတွေက area ပိုင်းထုတ်လိုက်တာเนาะနားလည်ပါမလို့အဲ့ဒါဒါ area ကိုပိုင်းဖြတ်တဲ့လူနဲ့ဒါဟိုပွက်ချက်တယ်အဲ့တော့နေတော့ရေးတဲ့ဟာလေးရှိတယ်ဟိုအိုးလေးပေါ့เนาะအိုးလေးနေရေးတဲ့အိုးလေးကိုပြန်ကြည့်မယ်ဆိုလို့ရှိရင်အကြမ်းမင်းအနေနဲ့ तू ကဘယ်လိုရှိလဲဒီမှာသူ့ရဲ့အချိုးအစားအရာအဲကြမ်းမင်းဒီလိုလေးပုံစံလေးပေါ့ဟုတ်လားမနေ့ကတိုင်းလာတာလည်းရှိရနော်ထပ်မပြောပြတော့ဘူးပေါ့ဒီမှာဒါသူ့ရဲ့သူ့ရဲ့ဒါ area ပေါ့ area သူ့ရဲ့အနံနဲ့သူ့ရဲ့အလျားနဲ့အမြင်နဲ့အကုန်လုံးအကျယ်ဆုံးနဲ့အမြင်ဆုံးနဲ့ပြလိုက်တဲ့ခါမှာ area ဒီလိုရလာတာဟုတ်လားအဲ့လို area ဒီလိုရလာတဲ့ဟာကိုဒီ area မှာဒီမှာဘယ်လိုကဘယ်ပိုင်းပိုင်းမလဲ၃ပိုင်းပိုင်းမယ်ဟုတ်လားဆိုတော့ဒီမှာ၃ပိုင်းပိုင်းလိုက်ဟုတ်လားအဲ့လိုပဲဒီမှာ area မှာလည်းဒီမှာ၃ဘိုင်းပိုင်းလိုက်မယ်နော်ဒီလို၃ဘိုင်းပိုင်းလိုက်ဟလာဒီမှာကျတော့ဘာဖြစ်လဲမေကလေးဘုံပိုင်းမှာဒီမှာကျတော့လေးဘုံပိုင်းလိုက်လေးဘိုင်းပိုင်းလိုက်လို့လေးဘိုင်းထားတယ်ပေါ့အဲ့လိုဘိုင်းထားတဲ့ဟာမျိုးမှာဒီလိုကဒီမှာတွက်လို့ရတာလေးတွေရှိတယ်ဥပမာအောက်ဆိုကြပါဆိုဒီအားနေရောဒီကိုအဲ့လိုကဒီမှာဒီတစ်ဘိုင်းပေါ့ဒီဂရီနဲ့နော်ဒီကနေတက်တက်ဆင်းလာတဲ့မင်းကြောင်းလေးတွေပြလိုက်လို့ရှိရင်သုံးပုံပုံပါပါနော်ပြီးလို့ရှိရင်ဒီအားကိုတကန်ထပ်ပြီးတော့ပြောကသုံးပုံထပ်ပိုင်းမယ်သုံးပိုင်းထပ်ပိုင်းမယ်သုံးပိုင်းထပ်ပိုင်းလို့ရှိရင်ဘာဖြစ်သွားမလဲဒီမှာတစ်ပိုင်းဒီမှာတစ်ပိုင်းရပါမယ်အဲ့ဒီပိုင်းလေးတွေကလည်းဒီမှာပြန်တွက်လိုက်လို့ရှိရင်ဒီ area လေးကိုဒီ area ပေါ့ဒီရှိတဲ့ area လေးကနေဒါလေးကိုပြန်ဖြတ်ထုတ်လိုက်မယ်ဟုတ်လားပြီးလို့ရှိရင်အညီပေါ့နော်ဘယ်ဒီဘက်နဲ့ဒီဘက်နဲ့အညီပေါ့အခုဒီဘက်နဲ့ open အညီပေါ့အဲ့လိုမျိုးသွားတာအမှောက်ဆုံးဒီမြင်းကြောင်းနဲ့ယူပြီးတော့ဒီအာ area တွေကနေ၃ပုံတစ်ပုံနဲ့ကနေပြီးတော့မှတခါဒီ၃ပုံတစ်ခတ်ပုံ၉ပုံတစ်ပုံပေါ့ဟုတ်လားဟုတ်ကဲ့ဒါဆိုလို့ရှိရင် area အလုံးရဲ့အလုံးပေါင်းလိုက်၉ပုံ
နှစ်ပုံကိုဖြတ်ထုတ်လိုက်ပြီဟုတ်လားနောက်တစ်ခါကျတော့ဒီကြံတဲ့ area တွေကနေမှဒီတပုံတွေကနေတော့သုံးဘက်ပိုင်းတစ်ပိုင်းတွေကနေပြီးတော့မှတစ်ခါသုံးပုံပုံပြီးတော့ဒီ area တွေကိုဖြတ်ထုတ်လိုက်တယ်ထပ်ပြီးတော့နှုတ်ထုတ်လိုက်တယ်ဒီလိုထပ်ပြီးတော့နှုတ်ထုတ်လိုက်တော့ဒီလိုလေးနှုတ်ထုတ်လိုက်တယ်ဟုတ်ပါ area တပေးချင်းနဲ့သွားနေနော်တိုင်းလာနေပြီ substrate ပြီးလို့ချင်းမှာပြစ်တယ်လေဒီ area လေးနဲ့ထပ်ပြီးတော့ဒီကနေဒီကိုနေရာကိုဒီကနေဒီကိုနေရာမရှိဘူးကောင်းပါလားဒီကနေရပြတော့ဒီကနေဒီကိုဒီလိုဖြတ်ထုတ်လိုက်တော့ဒါ area နော်ဒီ area လေးကိုဖြတ်ထုတ်လိုက်တယ်အဲ့မှာဘာဖြစ်သွားရလဲသူကဟိုကြံခဲ့တဲ့ area ရဒီကြားရရလာ area ပုံမှန်မူတည်ပြီးတော့မှဟုတ်လားเนาะဒီမှာဟုတ်ဟုတ်ကဲ့နော်ဒီမှာသုံးဖို့နဲ့ပုံကရပါလှပါအောင်ပါဖြစ်ရမှာဟုတ်ရတယ်ဒါမှဒါလည်းအဲ့လိုဖြစ်သွားတယ်ပိုင်းလိုက်ပြီးဆိုတော့ခါမှာအဲ့လိုပိုင်းပြူသွားတဲ့ခါကြတော့မှတစ်ခါထပ်ပြီးတော့ဒီထဲမှာသူ့ရဲ့ဟိုတင်းလေးတွေထပ်ဖြတ်ထုတ်လိုက်ဒီ audio လေးထပ်ပြထုတ်လိုက်ဆိုတော့ဒီမှာရှိတဲ့ area တွေကနေပြီးတော့မှဒီမှာဒီလိုပေါ့ဒီလို3ပုံပုံ4ပုံပုံဒီပြည့်ပုံလိုက်တဲ့ခါမှာဒီလိုအိုင်းလေးတွေရလာအဲ့ဒါလေးတွေကိုဒီလိုထပ်ပြီးတော့ area လေးတွေထပ်ပိုင်းလိုက်တယ်ဆိုတော့ဟောဒီ area နေဒီကိုဒီမှာရှိရဲ့ဒီကိုဒီလို area ကိုပိုင်းလိုက်တယ်ဆိုတော့ဟောဒါလေးတွေကငကိုကြံတဲ့ area လေးတွေထပ်ပိုင်းလိုက်ရန်ပြောမှဆိုရင်ဘယ်လိုလဲခေါ်မလဲစက်ကူတရွက်ကိုကနေပြီးတော့မှပြည့်တယ်ညှက်ပြီးတော့ညှက်လိုက်တာစက်ကူအဖြူအလုတ်ကိုညှက်ပြီးတော့ဝင်ဖြစ်တဲ့ဟာမျိုးအေရီယာကိုပိုင်းသွားတဲ့ဟာမျိုးဟုတ်တယ်မလားနော်ဒီလိုညှက်လိုက်တဲ့ခါမှာဒီလိုပုံလေးဖြစ်လာတာပေါ့ဒါမျိုးပေါ့အဲ့လိုမျိုးဒါကိုအေရီယာဒပီရှင်းလို့ခေါ်တယ်အေရီယာတွေပိုင်းဖြတ်ပြီးတော့မှပေါ်လာတဲ့ပုံတရံကိုဟိုပေါ်ယူတာရှိတဲ့ဟာကိုပြချက်ယူတာကကြီးနဲ့ပုံသူညက်တဲ့လူကအဲ့လူကြီးနဲ့တော့မဟုတ်ဘူး။အဲကြီးနဲ့ပုံသူညက်တဲ့နီးကအဲ့နီးနဲ့ဆိုတော့မိုးနေအဲ့မှာဟိုပြပုံညက်ထားတာလေးရှိရလေ။အဲ့လိုမျိုးဒီကတော့ညက်ယူတာ။ဘာလို့ပုံ။အဲ့ဒါ area division မဟုတ်ဘူး။အဲ့ဒါ flat မဟုတ်ဘူး။ flat မဟုတ်တဲ့ကြောင့် area division မဖြစ်ဘူး။ဟိုဒါဝင်းမှာအဲ့ area division ကိုနားလဲတဲ့လူတွေက shape ပေါ့နော်။ဒါ flat shape ပေါ့။လောလောဆယ်မှာ area ဆိုတာကတော့ flat ပဲ။အဲ့လည်းပဲအလျားနဲ့အနံနဲ့မျိုးပဲပါတယ်သူ့ရဲ့ area ကိုအမဲတွက်ချက်တာ area ကိုပဲတွက်ချက်တဲ့ခါမှာတစ်ခါနောက်တစ်ခါထပ်ပြီးတော့ area ကိုတွက်ချက်တဲ့ခါမှာဘာဖြစ်လဲဆိုတော့နှိုင်းရှင်မျိုးတွက်ချက်တဲ့မျိုးတွေလည်းရှိတယ်ဒါဆိုလို့ရှိရင်ဒါနေရာကနေရာဒီမှာအင်ဒိုနီးရှားကပြည်စရာဒါအမဲပုံကိုမြှက်ပြီးတာနော်ဒီစက်ကူအမဲကြီးတရွက်လုံးလေးကနေပြီးတော့ဟိုကကြီးနဲ့ညှက်ပြီးတော့လက်တန်းညှက်ဟိုတင်းပြစ်သွားတာဟာဒါအဲ့ခုနပြောလို့ area ကို division ကိုပိုင်တယ်လို့ဘယ်လိုဘယ်လိုပိုင်လဲဆိုတာပြီးပြီနော်အဲ့ဒါကြောင့်မလို့နော်အဲ့လိုပဲတခါဒီလို area ဟိုတင်းပြစ်တယ်လို့ပဲထပ်ပြီးတော့ပြောရမှာဆိုလို့ရှင်နှိုင်းရှင်ချက်တွေရှိတဲ့ခါမျိုးဟာဥမာဆိုရပါဆိုပြီးတော့ရေးမယ်ဥမာ PAD တစ်လုံးဆိုတော့ PAD တစ်လုံးဒီဥမာစတုဂန်လိုမျိုးနေထားရှိရပေါ့ဒီလိုစတုဂန်တော့မှကြည့်ရဥမာဆိုရပါဆို PAD တစ်လုံးပေါ့ဒါ PAD တစ်လုံးပြရည်လုံးတယ်ပြရည်လုံးဒါသူ့ရဲ့ကာလေတာပဲတောင်းတော့သူ့ရဲ့ကာလေတာနဲ့ခရီးတက်လုံးရှိတယ်နော်ဒီပြရည်လုံးဒီပြရည်လုံးမှာမြင်နေရတယ်အခုတော့မရှိဘူးဖြစ်ပြည်ရည်လုံးရဲ့ area ကိုအလျားနံမြင်လိုက်လို့ချင်းပြည်ရည်လုံးရဲ့ area ရောက်။ကဲဟုတ်ပြီပြည်ရည်လုံး area ရပြီဆိုလို့ချင်းပြည်ရည်နဲ့လိမ္မော်သီးနဲ့နှိုင်းရှင်ကြီးရေးမယ်ဆိုတော့အဲ့လိုဆိုလို့ချင်းလိမ္မော်သီးဒီပြည်ရည်ရဲ့ဘယ်လိုဖြစ်မလဲ။ဘယ်လောက် area လဲနေဖြတ်ထုတ်တဲ့ area လောက်ဖြစ်မလဲ။ဒီမှာလေဘူလေးတွေဖြတ်ကြည့်လိုက်မယ်။ဖြတ်လိုက်မယ်။ပြီးလို့ချင်းဒီမှာဒါကိုတစ်ခါထပ်ပြီးတော့ပိုင်းကြည့်မယ်။ဒီလိုပိုင်းကြည့်မယ်ပိုင်းကြည့်လို့ရှိရင်ဘာဖြစ်လာဒီမှာလေး area လေးတခုထပ်ထွက်လာဟုတ်တယ်မလားဒါဆိုလို့ရှိရင်ဘယ်လောက်ဖြစ်သွားလဲ PAD တစ်လုံးရဲ့
ဟိုဟာဆိုကြပါဘူး area တော့ site မျိုးရှိမှာပေါ့ဒါကတော့16ပုံတော့ဟာအဲ့လိုပေါ့ဒီမှာဆိုဒီမှာ4ခုရှိတယ်4 4 4 16ပေါ့ဟာ16ပုံတပုံမှာအဖြစ်မလဲ16ပုံတပုံမှာဒီလေမော်လေးလေးတစ်လုံးရှိတယ်ဩဟာလေမော်လေးလေးတစ်လုံးဟာ16ပုံတပုံ area ရဲ့16ပုံတပုံမှာလေမော်လေးလေးလုံးရဲ့ area ဟောဒါနိုင်ချက်အဲ့ဟုတ်ပြီအဲ့လိုလိုရင်တွဲပေါ်ပြီးဆိုရင်ဟောဘယ်လောက်လောက်ရှိမှာလဲအောက်မှာ4ပုံပုံတပုံလောက်ထားပါ4ပုံတပုံလဲရှိနိုင်ရဲ့တို့တို့ဒါမှမဟုတ်ရင်လေးပုံပုံပြီးတော့ထပ်ပြီးတော့ဒီမှာလေးပုံပုံလဲမှာမှာတစ်ခါထပ်ပြီးတော့ဖြစ်မလဲလေးပုံထပ်ပုံလဲဘာလဲမကျွဲခေါ်တီးတော့လေးပုံတော့ထပ်ပုံလဲလေးပုံတော့ထပ်ပုံလဲဆိုရင်ဒီမှာဘာဖြစ်သွားမလဲဒီဘက်ကတပုံဒီလိုပြလိုက်တာ ਨੇ ဒီမှာဟာလာကျွဲခေါ်တီးဟောဒီကျွဲခေါ်တီးတို့တလုံးဖြစ်နိုင်တယ်ပေါ့ဟာလာကျွဲခေါ်တီးပေါ့มันมองแย่เลยอ่ะเออแล้วคุณน่ะบอกเลยตัวไอ้เอเรียอ่ะมูดีပြီးတော့เอเรียတစ်ခုကိုมูดีပြီးတော့จันเนี่ยเอเรียတွေเนี่ยเตรียมပြီးတော့ဖြစ်တယ်လဲဆိုတော့အဲကြီးပုံလေးจันเนี่ยเอเรียတွေเนี่ยပေါင်းဆက်ပြီးတော့ဖော်ပြတဲ့ဟာလေးတွေပေါ့เนาะအဲ့လိုမျိုးပေါင်းဆက်ပြီးတော့ပြန်ပြီးတော့จันเนี่ยเอเรียကိုဒီเอเรียအကြီးတစ်ခုကိုနမူနာထားမယ်စံပြီးတော့จันเนี่ยเอเรียဒီเอเรียရဲ့ဘယ်အပိုင်းလောက်ရှိတယ်ဆိုတာလေးကိုဖြတ်ထုတ်တယ်ဟာမျိုးနှိုင်းရှင်ချက်နေねเนาะ proportion ဆိုတာကဧရိယာကျနိုင်ရှင်ပဲဟလာအတူရှိချင်းနိုင်ရှင်ပဲအတင်းချောင်းချင်းနိုင်ရှင်ပြီးတော့အဲ့လိုမျိုးသွားတဲ့ဟာတဘောမျိုးပဲเนาะအဲ့တော့ဒီမှာဒီလိုမျိုးရတာပေါ့အဲ့လိုပဲအကြီးသေးတွေဧရိယာတွေမျိုးစုံမျိုးစုံမျိုးစုံအာတွေ့ရတယ်ကြည့်လိုက်လို့ရှင်အပြင်မှာကြည့်လိုက်လို့ရှင်ဟိုဒီမှာဆိုရပါတော့အပေါ်ဒီကနေပြီးတော့လေမြန်ဘဝနေကြည့်မယ်ဆိုလို့ရှင်ဒီမှာဆိုလို့ရှင်မှာလေခွက်တွေတွေ့မယ်ဒီလေခွက်ကတလောက်ကြီးမယ်ဒီလေခွက်ကတလောက်ရှိမယ်ဒီလေဒီလေခွက်ကဘယ်လိုရှိတယ်ဆိုဒီလိုမျိုးလေးသွားကြတာလေရှိတာပေါ့အဲ့ဒါ area လေးတွေကိုပိုင်းဖြတ်သွားတာပဲเนาะ area ကိုပိုင်းဖြတ်ပြီးတော့ဖြစ်လာတဲ့ဟာလေးတွေပေါ့เนาะ area လေးကိုပိုင်းဖြတ်လိုက်ဒီလိုမျိုးဟာလေးเนาะအဲ့ဒီမှာမှတကယ်တွန်းကျင်လာတဲ့ခါကျတော့ခုနပြောတာက basic area ပိုင်းဖြတ်တာအခြေခံပုံမူတည်ပြီးတော့ပိုင်းဖြတ်တာနောက်တစ်ခါကျတော့ antis ကဖြစ်လာတဲ့ခါကျတော့ပကြီးစရာနောက်ပိုင်းဒါတဘာဝမှာလည်းသူခုနပြောလို့သူ့ရဲ့အချိုးအစားအမှန်ပိုင်းမဲ့ပိုင်းဖြတ်ပကြီးစရာဖြစ်လာတယ်ပကြီးစရာရဲ့သဘောတင်နောက်ပိုင်းကျတော့ပကြီးစရာရဲ့ကိုယ်ပိုင်ကိုလင်းနဲ့ယူသားနဲ့အတွေးပေါ်နဲ့ပေါင်းဆက်လိုက်တဲ့ခါကျတော့ကိုယ်ပိုင် area တွေကိုယ်ပိုင်ပိုင်းဖြတ်မှုတွေပါလာတယ်။ဒီ area ကိုဘလောက်ပိုင်းလို့ရှင်ဘယ်လိုလှတဲ့ဟာလေးထွက်လာမလဲဆိုတာဘာမှမသိသေးဘူးလား။အဲ့လိုမျိုးတွေပိုင်းဖြတ်တာတွေခုနပြောတဲ့ line ရဲ့ပိုင်းဖြတ်မှုဒီအသိန်းဆောင်ရဲ့ပိုင်းဖြတ်မှုအတူရှိရဲ့ပိုင်းဖြတ်မှုအကျယ်ဝန်းရဲ့ပိုင်းဖြတ်မှုတွေကိုလက်ကျင်မှာအများကြီးကြွန့်ကျင်လာတဲ့ခါကျလို့ရှင်ဘာဖြစ်လာမလဲဆိုတော့ဒီ drive ကိုလက်တန်းရေးလာတယ်များလားတစ်ခါတည်းနဲ့တန်းကြည့်ပြီးတော့တိုင်းနေကြမလို့ပြင်းပြကြမလို့ပဲနဲ့သူ area လို့လူကတိုင်းစင်ပြီးတော့ရေးပါရုံနဲ့အဲကိုတင်းမှာပြေးမလို့ဘူးဟုတ်တယ်မလားဥမာသူရပါတော့ဒီမှာနော်ဒီမှာတရီကန်တစ်ခုရှိတယ်တရီကန်တစ်ခုဆိုတာဥမာနာနီပေါ့ဒီလိုမျိုးရှိတဲ့တရီကန်လေးတစ်ခုရှိတယ်အဲ့ဒါတော့ဘာဖြစ်ဖြစ်ကိုရင်းဖြစ်လို့ကျင်တော့ဒီမင်းကြောင်းနေရာတော့မရှိရအောင်အဲ့ဒီကနေပြန်တစ်ခါဘာဖြစ်မလဲဥမာဘယ်နဲ့ပိုင်းပိုင်းမလဲဥမာဟိုလေးပုံပုံမယ်လေးပိုင်းပိုင်းလားအေးရအောင်မရလားနော်အေးရအောင်လေးပိုင်းပိုင်းမယ်ဟောဒီလိုအေးပါလေးပိုင်းပိုင်းရင်ဘယ်လိုဖြစ်ပါလေပေါ်လာမလဲဘာတော့တကူကဒီအေးရအောင်ဒီလိုပိုင်းချလိုက်မယ်တကူနော်ဒီမှာအေးရအောင်ဒီလိုပိုင်းလိုက်မယ်တကူဒီအေးရအောင်ဒီမှာပိုင်းလိုက်မယ်တကူဟုတ်လားမကြည့်မယ်နော်အဲ့တော့ဟုတ်ပြီဒီမှာလေဒီ area လေးတွေရှိရဲမှာမှာဘယ်နှပုံပုံမလဲ၃ပုံပုံလဲဆိုတော့၃ပုံ၄ပုံပုံမယ်ဆိုရင်လည်း၄ပုံပေါ့အဲ့ဒီ၄ပုံပုံလိုက်ဟုတ်လားဒီမှာလည်းအဲ့လိုပဲ၄ပုံပုံလိုက်ဟုတ်လားအဲ့ကနေပြီးတော့မှာဒီ area လေးဒီအောက်ပိုင်း area လေးကိုတစ်ခါဒါလေးနဲ့ဖြတ်ထုတ်လိုက်မယ်အာအဲ့ဒါဖြတ်ထုတ်လိုက်တော့တခုထွက်လာနော်နော်အဲ့ပြီးလို့ရှိရင်ဒီမှာရှိရဲဒီမှာရှိမယ်ဟုတ်လားဒီ area မှာလည်းခုနကလိုပို့၃ပုံပုံလိုက်မယ်ဒီမှာ၃ပုံပုံလိုက်မယ်၃ပုံပုံနဲ့ဟာလေးနဲ့ဒီပုံမှာရှိရဲ့ဟာလေးကလည်းဒီမှာဘယ်လောက်ဖြစ်မလဲဒါကိုလည်း၃ပုံပုံလိုက်မယ်နော်၃ပုံပုံလိုက်အဲ၃ပုံပုံနဲ့ဟာပေါင်းလိုက်လို့ချင်းဒီကနေပြီးတော့ဒီ၃ပုံပုံဒီမင်းကြောင့်၃ဒီ area ကိုဒီပုံပိုင်း၃ပုံပုံနဲ့ဒီအောက်ကမင်းကြောင့်၃ပုံပုံနဲ့ဒီလိုပိုင်းလိုက်လို့ချင်းဘာဖြစ်လာမလဲဒါလေးလေးထွက်လာမယ်ဟောဒီလိုလေးအမှလည်းဒီဟာဘာဖြစ်လဲဒီဟာတစ်ခုကိုပိုင်းထပ်ပြိုင်းထပ်ထုတ်အေးဒီရပိုင်းထုတ်လိုက်ဟုတ်လားဟုတ်နော်အေးဒီရပိုင်းထုတ်လိုက်
ဒါပိုင်းဆိုတာပြီးလို့ရှိရင်မဖြစ်မလဲဒီမှာခုနလိုပဲ၃ပုံတပုံကိုဒီလိုပုံသားပါလေ၃ပုံတပုံဒီမှာလည်းခတ်ထပ်ပြီးတော့ဒါလေးကို၃ပုံထပ်ပုံမယ်အဲ့တော့၃ပုံပုံလိုက်တဲ့အခါဒီပုံပုံလေးကိုပုံလိုက်တော့ဒါလေးပုံအဲ့ဒါမှလည်းခုနကတော့ဒီလိုဒါတစ်ခါထပ် point ထည့်လိုက်တာဒီအမှန်ဟုတ်တယ်ပြီးတော့မှဒီရနေပြီးတော့မှတစ်ခါထပ်ပြီးတော့ဒီထိတ်မှဒီလိုပဲသွားပါဆိုတော့ဒီမှာထပ်ပြီးတော့ပိုင်းထုတ်လိုက်တာဒီမှာရှိတဲ့ area ကို၄ပုံပုံပိုင်းမယ်၄ပုံပုံအပုံလုံးပုံပုံ၄ပုံမှာတစ်ခါတစ်ခါဒီလိုဖြတ်လိုက်ဆိုလို့ရှိရင်ဒီအားလေးကိုဖြတ်ထုတ်လိုက်ပြီးတော့နော်အဲ့တော့ဒီမှာဒီကရန်ဆိုရင်တော့ဒီဒီမှာဒီလိုပေါ့ဒီမှာတော့ဒီလိုလေးလေးတောင်လေးတစ်ခုရှိမှာပေါ့အပုံဖြစ်ပြီဗျာအဲ့မှာကြည့်လိုက်ဒီမှာတစ်ခါထပ်ပြီးတော့၄ပုံထပ်ပုံလိုက်မယ်၄ပုံ၄ပုံဒီဒီမှာလည်းပါထပ်ပိုင်းထုတ်တာနော်ဒီလိုပိုင်းထုတ်လိုက်အဲ့တော့ဖြစ်လာမလဲဒီမှာဒီကလေးထပ်ပိုင်းထုတ်လိုက်ဟောဟုတ်ကဲ့ဒီမင်းညောင်းလေးနဲ့ဒီမှာဘူးလို့ရှိရင်ဟိုဒီအားဆိုရင်6ပုံဟိုဒီမှာဆိုလို့ရှိရင်ဒီအောက်ကို4ပုံပုံလာတာကိုတစ်ခါထပ်ပြီးတော့တစ်ခါ3ပုံဒီထပ်ပုံ12ပုံဟာလာစုံပိုင်းမှာပဲဒီလိုပိုင်းလိုက်လို့ရှိရင်ဒီလိုလေးချစ်လာမယ်ဟောဒီမှာနော်အဲ့လိုဆိုတာဘယ်လိုဖြစ်သွားလဲမဆုံးကြလို့ရှိရင်ဒါတွေဘုံလုံးကိုလုံးလေးနဲ့လုံးလိုက်လို့ဆိုလို့ရှိရင်ဟိုလေးနဲ့ရောင်းလေးနဲ့ရေးပါကိုပေါ်လည်းနားနေရေပုံမှန်ရေးရပါလို့ဒီမှာဒီမှာပြောလို့ရှိရင်ဒီမှာမလိုက်တော့လားဟုတ်ဟိုးဟိုးဒီမှာဟုတ်လားဒါဒီလိုအကြမ်းမြင်ပြောလို့ရှိရင်ဒီလိုပေါက်ပြီးတော့ဟုတ်လားဒါသူရလောင်လို့ခေါ်တယ်လောင်လို့ခေါ်တယ်ဒါတွေကလောင်ကိုလို့ခေါ်တယ်လောင်ကိုဆိုတာသူရအုံတန်ရဲ့အနာဂတ်တော်တရားလေးတွေနော်အနာပြီးတော့မှဒီဟာလေးတွေဒီလိုမှဒီဘက်ထဲမှာအဲ့ထဲမှာမှတစ်ခါထပ်ပြီးတော့မှဟိုအချိုးသားကိုပုံနားလဲပြီးတော့မှကိုထပ်ပြီးတော့အသေးစိတ်ချင်လို့ရှင်ထက်စိတ်သွားရုံနဲ့ဗောဒီမှာဆိုရင်ဒါအောင်အကြီးကြီးကိုကြီးကြီးပဲဟုတ်မြင်တာဒါလေးနော်ဒီမှာအတူလို့ရှင်လေပိုင်းထိုးလိုက်တာဒီဖြစ်တဲ့အချိုးသားပေါ်ဒါပြတ်တက်တွေပါလေရေးမယ်ဆိုရင်လည်းအဲ့လိုကိုရေးလို့ရနော်အပိုင်းပိုင်းအပိုင်းလေးတွေပိုင်းပိုင်းသွားပြီးတော့ဒီ area area ကိုပိုင်းပိုင်းရေးသွားလို့ရှိရင်ဒါကိုနားလဲနော်သဘောပေါက်တယ်နော် area တပေးရှင် area ဒီဘာဖြစ်လဲဆိုတော့ area ဒီ flat ပဲ area ဒီဘာလို့ flat ဖြစ်လဲဆိုတော့ area ဒီဘာအလှမ်းအားနဲ့နံပဲရှိတဲ့ဟာမျိုးခုနတော့လို့ဟို set wine တွေပါလေဆိုရင်လည်း၄000ကနေပြဖြတ်ထိုးအောင်ပါပဲ set wine set wine ကနေမှတစ်ခါဘာဖြစ်လဲ set wine ကြံခုနမျိုးဆိုကြပါဦးမှာ4000ရှိတယ်4000ရှိတဲ့ဟာလေးကိုတော့နားလဲအောင်ပေါ့နော်နားလဲအောင်ရှင်းပြတဲ့ခါကျတော့နည်းနည်းတော့အခြေရင်တော့ဘုံဖြစ်မှာတော့တော့ဒီမှာ4000ရှိတယ်ပေါ့ဒီမှာ square ပေါ့ဒီ square square မှာမှာ wine တစ်ခုရှိတယ်ပေါ့ဒါကမှန်တကယ်တော့ဒီလိုတွေရေးရမှာပေါ့နော်ဟိုရေးရမှာဟုတ်ဒါဒီမှာ wine area တစ်ခုရပြီစဝိုင်းဧရိယာရပြီတော့စဝိုင်းဧရိယာရပြီတဲ့အခါမှာဘာလုပ်လဲအဲ့စဝိုင်းတော့မှာဒီမှာ၄ပုံရှိရဟုတ်တယ်မလားနော်၄ပုံရှိရဟောစဝိုင်း၄ပုံတည်းကနေတော့ဒီတပုံကိုဆက်ထုတ်လိုက်မယ်ဟုတ်လားဒီစဝိုင်း၄ပုံတည်းကနေတပုံဖြတ်ထုတ်လိုက်မယ်ဘာတွေဖြစ်သွားနိုင်လဲ
ဲဒီဟောဒီလိုလေးတွေခဏအဲဒါစဝိုင်းနဲ့နေဖြတ်ထုတ်တာ၄ပုံလုံးဖြတ်ထုတ်တာအဲ့၄ပုံလုံးဖြတ်ထုတ်တာနေပြောမှာတခါထပ်ပြီးတော့ဘာဖြစ်လဲဒီမှာထက်ဝက်ဒီအောင်ထက်ဝက်ထပ်ပိုင်းလို့ရှိရင်ဘယ်နှပုံလဲ၈ပုံတစ်ပုံဖြတ်ထုတ်လိုက်တယ်ဆိုလို့ရှိရင်ဟောဘာဖြစ်သွားမလဲဘယ်လိုလုပ်ဖြတ်ထုတ်လိုက်မလဲဘာဖြစ်သွားမလဲအဲ့တပီးဖျားဒီလေးစားရမလားဖျားဒီလေးစားတဲ့အခါမှာ flat the ball နဲ့တွက်မယ်ဆိုရင်တော့ခုနကဘယ်လိုဒီလိုမျိုးပိုင်းထုတ်တာပေါ့နော်တကယ်လို့ found the ball နဲ့တွက်မယ်ဆိုရင်တော့ခုနက found နေတယ်လားပေါ့အဲ့တော့တရားကိုလည်းခုနကပြောလို့ degree deviation တဘောမှာပြောမယ်ဆိုတော့သုံးပုံပုံလိုက်ပဲဆိုတော့သုံးပုံပုံလိုက်တဲ့ line လုံးလေးနဲ့လာမယ်ဟာသုံးလို့ရှင်းပါသေးတယ်ဒီဖျားဒီစိတ်ကလေးအားသုံးပုံပုံလေးပါ area လေးပြန်ပြန်ထုတ်တာဟုတ်လားเนาะအဲ့လိုသဘောမျိုးတွေရှိတယ်။အာ area deviation လို့ခေါ်တယ်။ area ရဲ့သူ့ရဲ့ငကိုရှိတဲ့ area တွေကနေတော့ဘယ်အပြင်ဘယ်စားလောက်ဖြစ်နေလဲဆိုတော့ပိုင်းထုတ်တဲ့ဟာနော်အဲ့ဒါတွေ့တဲ့နည်းအဲ့တော့ဘူးဒီကျလို့ရှိရင် line deviation line deviation area deviation degree deviation ယူပြီးတော့ဟလာ deviation လေးကို deviation တုံးခုပြီးပါပြီဟုတ်လား။ deviation တုံးခုပြီးပါပြီဆိုလို့ရှိရင်ဒီတစ်ပိုင်းကျတော့ဟိုရေးကြည့်ပါပြီ။ဒီဝဲဘာသိသွားမလဲဆိုတော့ form deviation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  ကြတော့ဒုတယ်ကိုပိုင်းဖြတ်တာခုန area deviation က area ကိုပဲပိုင်းဖြတ်တာ area ဒီဘာဖြစ်လဲအလျားအနံ့နဲ့ပဲဖြစ်တယ် flat ဖြစ်တယ်အခုထူးတယ်ကြတော့ flat မဟုတ်တော့ form ဖြစ်သွားပြီ form တော့ဖြစ်သွားပြီသူက flat မဟုတ်တော့ဒုတယ်ဖြစ်တယ်ကြောင့်မလို့ form ဖြစ်သွားပြီ form ဖြစ်သွားပြီဆိုတော့ဒီ form တွေကိုပိုင်းဖြတ်ရမယ်ဥမာဒါဘယ်မှာနေအသုံးဝင်လဲဆိုတော့အများကြီးအသုံးဝင်တယ်ဟိုဟိုလင်းဖြစ်တဲ့ခါမှာဒါတွေကိုနားလဲလို့ရှိရင် drawing ကဘလိုပဲကောက်ကောက်ဒီလူပုံတွေရေးမယ်ဆိုရင်လည်းဒီတိုင်းပဲဒီ form တွေကိုပိုင်းဖြတ်ယူပါတာပဲနော်ပပူးထုတဲ့နေရာမှာပို့ပြီးတော့သုံးမိတာပေါ့ဒီ found လေးကိုပိုင်းဖြတ်တယ်ဆိုတာကဒုတယ်တွေကနေပြီးတော့နှုတ်ထုတ်သွားတာဒီအဒုတယ်ကိုပေါင်းဆက်တာကတော့ဟိုဘာလဲ found construction method မှာဟလာဒုတယ်ပေါင်းပြီးတော့ရေးသွားတာမျိုးလေးပြောပြီးအခုကဒုတယ်တွေကိုပိုင်းဖြတ်တာကြတော့နှုတ်ပေါ့နော်အနှုတ်တဲ့နည်းနှုတ်တဲ့နည်းရောအနှုတ်တဲ့နည်းဆိုတာပပူးပေါ့ပပူးဆိုတစ်သားပပူးလို့ခေါ်လို့ဆိုတာဒါဒုတယ်ကိုပိုင်းဖြတ်တာပဲတစ်သားပပူးဆိုတာဒုတယ်ကနေပိုင်းဖြတ်ပြီးတော့ဖြစ်သွားတာပဲအဲ့တော့ဒီမှာဆိုကြပါစို့ဒါတွေကတော့ပြန်ပြောတော့ဟုတ်လားနော်ဒါတွေကဒီမှာ4000တုံးရှိမယ်ဒီ4000တုံးဒီ4000တုံးမှာအရင်တော့လိုပဲပြောထားပြီးသားဘာဖြစ်တယ်လဲဝင်ရိုးလေးတွေရှိမယ်ဟုတ်တယ်မလားဝင်ရိုးလေးတွေရှိတယ်ဝင်ရိုးလေးတွေနော်ဒီကပြန်ပြီးတော့ဒီဖိတင်းလိုင်းတွေတွက်လိုက်အောင်ဒီမှာကြည့်တော့အဲ့ဒီမှာလည်းဝင်ရိုးလေးတွေပေါ့ဝင်ရိုးတွက်ပြီးတော့အဲ့ဝင်ရိုးလေးကိုပေါင်းဆက်လိုက်တဲ့အခါမှာမဖြစ်သွားလေ။ဆက်လုံးဖြစ်လာတယ်မလား။ဟောအဒါတီ။ဖောင်းကိုထုတ်လိုက်တာပေါ့။အဲ့လိုဆက်လုံးဖြစ်သွားတဲ့ဆိုတဲ့နေရာမှာခုနတော့တဲ့ဆက်လုံးဒီမှာဒီလိုဝင်လာတဲ့ဟာငါဒီမှာဒီလိုဖြစ်သွားတဲ့ဟာဒီဟာလေးပေါင်းလိုက်တဲ့အခါမှာဒီဆက်လုံးဖြစ်သွားတာဒီဆက်လုံးကဘယ်ကနေထွက်လာလဲ။ဒီတုတယ်ဟုတ်လားဒီတုတယ်တဲ့ကနေပေါင်းထုတ်လိုက်တာ။အဲ့လိုပဲဒီဟာကိုမျိုးမျိုးပြီးတော့လုပ်လို့ရတယ်သူပိုင်းပိုက်ဖက်တဲ့နည်းတွေကဘူးတမအဲ့ဒီလိုပိုင်းလိုက်မယ်ဒါအမြင်ကြောင်တစ်ခုဟိုမှာလေပူပူမြင်းနေပေါ့အဲ့လိုပူပူမြင်းနေပေါ့ပူပူမြင်းနေပေါ့နော်ဒီလိုရှိတဲ့ခါမှာဒီမှာလည်းအတွင်း hidden line ကြီးရေပေါ့ဟုတ်လားအဲ့တော့ဘယ်လိုပြန်ပိုင်းနေလဲဘယ်လိုပိုင်းနေလဲဆိုဥမာဒီကနေရောဒီကိုဒီကနေရောဒီလိုပိုင်းလိုက်မယ်ဟောဒီမှာလည်းဝင်ရိုးရှိရလीဟုတ်တယ်မလားဟမ်ဒီမှာတကယ်လည်းဝင်ရိုးရှိရဝင်ရိုးရဲ့စုံတဲ့နေရာပေါ့ဟုတ်လားဒီမှာဝင်ရိုးကဒီမှာစုံနေပေါ့ဒါတော့ဖြတ်မင်းရနေပေါ့တွေ့ပြဝင်ရိုးကဒီမှာစုံနေပေါ့ဒီစုံတဲ့နေရာပေါ့အခုဒီမှာဒီကနေရောဒီကိုဒီလိုလေးဖြတ်ထုတ်လိုက်ဒီလိုပဲဒီအောက်မှာလည်းဒီလိုလေးဖြတ်ထုတ်လိုက်မယ်ဒီမှာဒါနကိုတူမူလာရှိရဲ့
ကူမူလာရှိတဲ့ဖောင်းရတယ်မှာဒီကုန်းလုံးကအချိုးစားနဲ့ပဲဖြတ်တာနော်ဒါလေးပုံလို့ပါတော့အဲ့လိုမျိုးပေါင်းလိုက်ဒီမှာဖြတ်ထုတ်လိုက်တယ်ဒီကလည်းဒီလိုဖြတ်ထုတ်လိုက်တာဒီမှာပေါ့ဒါတော့အဲ့လိုဆိုလို့ရှိရင်ဘာဖြစ်သွားမှာလဲโอเคဒီဒူကြီးတစ်ခုဒီဒူကြီးတစ်ခုကဒီတိုင်းမဲ့အပြင်ကိုဘာဖြစ်သွားမှာလဲရောက်ပါလားဟုတ်လားဟုတ်ဟုတ်လားအဲ့တော့ဒီမှာကြံခဲ့တဲ့ဟာကိုပဲယူမယ်ဆိုလို့ရှိရင်ဘာဖြစ်သွားမှာလဲကြံခဲ့တဲ့ဟာပဲဆိုရင်ဒီမှာဟုတ်တွေ့လားဟောနော်ဒီလိုပိုင်းတိုင်းအပြင်ထွက်သွားတယ်ဟောပဲအဲ့လိုပဲရတယ်ပြန်တယ်လို့ပိုင်းဟလားပိုင်းနေတယ်လို့အဲ့လိုအကိုလိုချင်တဲ့အချိုးအစားပေါ်မှာမူတည်ပြီးတော့ပိုင်းထွက်ပိုင်းထွက်ပိုင်းဖြတ်သွားလို့ရှိရင်ရတယ်ပေါ့နော်ဟိုဘက်ကဥမာမအလုံးတလုံးကိုခုနတော့၄000လေးကနေအလုံးတလုံးပိုင်းထုတ်လိုက်တယ်ပေါ့အလုံးတလုံးတော့ပိုင်းတော့တယ်သူဝင်ရိုးရှိမှာပေါ့ဟလားဒါတော့အလုံးတလုံးရဲ့အလုံးတလုံးရဲ့ဝင်ရိုးဥမာသူကဆိုဒီလိုဝင်ရိုးပေါ့အဲဒီလိုပွားလို့ပေါ့နော်ဒီမှာဒီလိုလေးရှိနေတယ်ဘာလို့ဒီလိုမျိုးရှိနေတယ်ဝင်ရိုးမျိုးပေါ့ဒါသူရဲ့မြေညောင်းထဲထဲမှာရှိတဲ့ကိလင်းလိုင်းတွေအကုန်ဝင်တွေကိုဘုံကိုသိသိနေရနော်အဲလိုသိနေရမယ်ခါကျတော့ဥမာဆိုကြတော့ဒါသည်ဘဟုပေါ့ဘဟုကနေပြီးတော့ဆိုလို့ရှိရင်ကဲထက်ဝက်ပိုင်းပြီးတော့ဖြတ်ထုတ်လိုက်မယ်ဆိုလို့ရှိရင်အပေါ်ကအပိုင်းမရှိတော့ဘူးဟုတ်တယ်မလားဒီအပေါ်အပိုင်းကိုဖြတ်ထုတ်လိုက်မယ်ဆိုရင်အပေါ်ပိုင်းမရှိတော့ဘူးဆိုလို့ရှိရင်ဘာဖြစ်သွားမလဲဒီမှာအောက်ကအပိုင်းပဲကျန်ခဲ့မယ်ပေါ့ဟုတ်လားအောက်ကအပိုင်းလေးပဲကျန်ခဲ့မှာဒါတဝက်ကိုဖြတ်ထုတ်လိုက်တယ်ပေါ့နော်အဲ့တဝက်ကိုဖြတ်ထုတ်တာကိုပဲတခါထပ်ပြီးတော့ဘာဖြစ်လဲမင်းတို့ကဒီထိတ်ကနေပြီးတော့ဒီကိုလာမယ်ပေါ့အဲ့တော့ဒီမင်းကြောင်းလေးရှိရတယ်လေမှာဒီမင်းကြောင်းလေးအတိုင်းပဲအင်းဒီမှာသူတစ်ခါခါတော့ဒစိတ်ထုတ်လို့ရတယ်ဆိုကနာလို့ကိုတဝက်ရဲ့မှာဒစိတ်ရှစ်ပေါ့တော့ဘူးဒီဒီကနာပြောတယ်ဒီမှာပဟိုချက်လေးရှိရလေဒီမှာဒီအောက်ကအောက်ချေရဲ့သူ့ရဲ့ဟိုခွန်ဝင်ယူဆုံးခွန်ဝင်ယူဆုံးလေးရှိတယ်ဝင်ယူဆုံးလေးရနေပြီးတော့မာဒီလိုကိုပြန်ထုတ်အောင်အဲ့ဒါဆိုရင်မထွက်သွားမလဲအဲ့ဒါကိုပြန်ကြည့်နေချင်ပါဘူး။ဘာလို့လဲ။မာဒီထုတ်လိုက်ပြီဟုတ်လား။မြင်တယ်နော်။မြင်ပါတယ်။အဲ့လိုမျိုး။ဆက်လုံးမဟုတ်ဘူးနော်။ထိတ်နဲ့အောင်နဲ့ပြက်နေပြီနော်။အင်း။မာဒီမြင်အောင်လို့မြင်အောင်လို့မြင်အောင်လို့တမ။ဒီလိုကြံနေတာပေါ့။ဟုတ်လား။ဟုတ်ပြီ။နော်။ရာအန္တရာဖြတ်ထုတ်လိုက်တာဒီတော့အကုန်လုံးဖြတ်ထုတ်လိုက်တယ်နော်ဒါကြံခဲ့ရပြီအဲ့တော့ဒီနာလည်းလို့ဖျက်ရည်စိတ်တယ်လို့ပါပဲတကယ်တမ်းပြောမယ်ဆိုတော့ဟလာလူတွေပန်းဖြတ်ထုတ်လို့ဆိုတာအေးစိတ်တယ်လို့ပဲဒီလိုသွားတာပေါ့နော်ဒါလေးနော်အဲ့လိုပန်းထုတ်တာဒူးတယ်လေးကိုအချိုးစားအတိုင်းအချိုးစားအတိုင်းမှာပန်းထုတ်သွားတာကိုမဖြစ်တယ်လေဆိုတော့လင်းကိုယ်ရအတွက်တည်းလို့ပေါ့လေအဲ့တော့ဆိုကြပါဦးဆိုဒီမှာဒီမှာအလုံးတလုံးရှိတယ်ပေါ့ဒီမှာအလုံးတလုံးရှိတယ်ဒီမှာအလုံးတလုံးရှိတယ်နော်ဒီလုံးကနာပြောလို့တဖို့ဖို့ရှိမယ်ဒီဖို့ဖို့ရှိမယ်အဲ့လိုပဲဒီကနေပြီးတော့ဒီဖို့ရှိမယ်ဒီမှာအင်းညောင်းကာဘာဘောဘောလေးပါနော်ဒါဒီလိုပွားလဲပေါ့ဟုတ်လားဒါသူ့ရဲ့ဝင်ပေါ့နောက်ပါရှိရဟာလေအဲ့တော့ဒီမှာသူဒီလိုဝိုင်းနဲ့အဝိုင်းရှိပေါ့ဟုတ်လားဘုံမြင်နေတာဒါကဒီလိုဝိုင်းနဲ့အရှိပေါ့ဒီကမှာဒီမှာရှိရပေါ့နော်မှန်တယ်ရတော့ဒီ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 ကောင်နဲ့ထိစားနော်အဲ့လိုဟာမျိုးရှိတဲ့ဟာလေးကမှတခါဒီမင်းကြောင်းပေါ့ဒီမင်းကြောင်းဆိုလို့ရှိရင်ဒီကနေပြီးတော့ဥမာဆိုတော့ဒီမှာ၃ပုံတပုံပေါ့
ဒီမှာလဲသုံးပုံလေးပုံမဲ့မိနှောင်းလေးကိုဒီအဒီရင်ရိုးရဒီဝင်ရိုးမိနှောင်းသုံးပုံပို့ပြီးတော့သူ့တက်တဲ့ကိုဒီလိုသွားလိုက်လို့ရှိရင်ဒီမှာလာထိတယ်ဟုတ်တယ်မလားဒီတက်တဲ့လာလို့ရှိရင်ဒီမှာထိမယ်ဒီတက်တဲ့ကိုသွားရင်ဒီမှာထိမယ်ဒီတက်တဲ့ကိုလာရင်ဒီမှာထိမယ်နော်အဲ့တော့ဒီကနေတော့ဘာဖြစ်သလဲခုနကလိုပဲဒီမိနှောင်းလေးနဲ့ထိတဲ့အတိုင်းကိုသူကဘာလုပ်အောင်လဲဒီမှာဘာဖြစ်သွားမလဲဆိုတော့ဒီမင်းအောင်နဲ့ဝယ်ရက်ဆန်တော့ဖြတ်ထုတ်လိုက်ဒီမှာတော့ဒီမင်းအောင်နဲ့ပဲဒီမှာဖြတ်ထုတ်လိုက်တော်ရဲ့ဟမ်မြင်လားမသိမြင်လိုက်ဘာဖြစ်သွားဘေးနှစ်ခုပိုင်းဘေးနှစ်ခုကိုဖြတ်ထုတ်လိုက်တာဘေးနှစ်ခုကိုဖြတ်ထုတ်လိုက်တာဘေးနှစ်ခုကိုဖြတ်ထုတ်လိုက်တဲ့အခါကျတော့ဘာဖြစ်သွားမလဲဒီမျက်နှာပြင်ပေါ်လာမှာပေါ့ဟုတ်တယ်မလားရတဲ့ခုဒီကောင်ကဒီမှာမရှိတော့မမင်းအောင်ဒါတော့မမင်းအောင်ဒီမှာဒီလိုလေးပဲဖြစ်သွားမယ်မူတယ်လားဒီနော်ဒါလေးထွက်လာနော်အဲ့လိုဒါဒီလိုလှီးလိုက်တာနော်အဲ့လိုလှီးလိုက်တဲ့ဟာဘာမှသွားပြီးတော့သုံးတဲ့လေတို့ပြဒီရာကဒီမှာလာကြည့်တယ်ဒီမင်းကြောင့်လည်းတကားလည်းဒီမှာလာထီးတယ်ဒီမင်းကြောင့်လည်းဒီလိုသွားတဲ့မင်းကြောင့်ပါပြီတကားဒီဥမာဆိုရတော့တက်တက်ဒီအောက်မှာဘာရှိမလဲဆိုတော့ဩဒီမှာဒူးတယ်လေးတစ်ခုရှိပါဆိုတော့၄ဒေါင်ဒူးလေးတစ်ခုပေါ့ဟုတ်လားအဲ့တော့ဒီမှာသွားတဲ့၄ဒေါင်ဒူးလေး၄ဒေါင်ဒူးလေးကဒီဟာနဲ့အညီပဲဒီဖြစ်မယ်ဘယ်နှပိုင်းမှာရှစ်သုံးပုံပုံပါသုံးပုံတော့ပုံဒီလိုအပိုင်းပါဒီလိုဆင်းလိုက်လို့ဆိုရင်ဒီမှာဖြစ်သွားမှာဒီလာပါပေါင်းလိုက်ဟုတ်ပြီဘာရဲ့အခြေခံရပါ့မလဲဖောင်းဝင်ထဲ့ပါတော့ဖောင်းဝင်ထဲ့ထဲ့ခေါင်းဒီမှာကြည့်လူကောင်းဖြစ်နေပြီဒါလူကောင်းရဲ့အခြေခံဆိုလူကောင်းလူကောင်းပဲဟာတော့အရင်အလုံးကိုဒီလိုဘေးနှစ်ဖက်ဖဲချလိုက်တယ်ဘေးနှစ်ဖက်ဖဲချဆိုတော့ဒီလိုနှစ်ထင်ပဲနှစ်ထင်ရဟာအဲ့ဘေးနှစ်ဖက်ဒီ6ပုံမှုတပုံစီဖြတ်ရမှာနော်ဟုတ်တယ်ဆောင်းပုံတစ်ပုံတစ်ပုံဒီဘက်ကတစ်ပုံဒီဟာလားအဲ့လိုပဲတက်ခါမှာဒီလိုလေးရတာနော်ဟဲ့လားအဲ့ဆိုရင်ဒီဒီအဲ့ဆိုရှင်ဒီမှာလဲဒီမှာရှိတော့ခါကြတော့ဒီလိုသွားမယ်ဒီမှာဒီမှာဒီမှာဒုတယ်ဒီရှိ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 တယ်နော်အဲ့တော့မှာဒီရှိကိုဘယ်လိုတွေ့တွေ့ရလဲဒီကတော့ဒီရဲ့အချင်းအတိုင်းပဲဒီဆက်ဝိုင်းရဲ့အချင်းလေဒီမှာဒီကနေဒီကိုအချင်းတိုင်းပဲဒီအောက်ကိုယူလိုက်တာဟာဟိုတွေ့မလဲသဘောပြအကြမ်းမြင်ဒီဒုတယ်ပိုင်းဖြတ်တဲ့နီးလေးကိုပဲတို့ပြရမယ်နော်အဲ့တော့အဲ့ကနေပြီးတော့မှတစ်ခါထပ်ပြီးတော့ဒီအောက်ကအားလေးတစ်ခုကိုဒီကနလိုပဲမဖြစ်နိုင်မလဲသုံးပုံထပ်ပုံလိုက်သုံးပုံထပ်ပုံပြီးတော့ဒီလိုလုပ်ကြည့်လိုက်ဒီမှာလည်းသုံးပုံပုံလိုက်ဒီမှာလည်းဒါအလယ်မြင်ဖြစ်တဲ့ကြောင့်ပေါ့ဒီလိုသုံးပုံပုံလိုက်ဒါပူပြောတင်ဝင်နေပါစွဲတဲ့သဘောတော့ပါတယ်အဲ့တော့ဒီမှာဒီလိုလေးဒါဒီလိုလေးနော်အဲ့လိုဒီကနေဆက်သွားမယ်ခုနကပြောဒီမှာလည်းဒီဟာနဲ့တူတဲ့မြင်းကြောင့်အတွင်းထဲမှာဖြစ်တင်လိုက်မှမြင်တဲ့ဟာရှိတယ်ဟုတ်တယ်မလားအဲ့ဒီလိုင်းလည်းခုနကပြောလို့ပဲသုံးပုံပုံတစ်ပုံပေါင်းလိုက်လို့ရှိရင်ဒီမင်းတော်လေးဒီလိုသွားလိုက်လို့ရှိရင်ဒီလိုဖဲထုတ်လိုက်တာနဲ့ဒီမှာဖဲထုတ်ရမယ်မြင်လားတရီကတစ်ချက်ဖက်ထုတ်သွားပြန်ပြီဟမ်မြင်လားမြင်ပါနော်တွေ့တယ်နော်မဖြစ်သွားဘူးမေယူမေယူလေးဖြစ်သွားပြီဘောမေယူဟိုဘက်ကိုပြီးသွားတဲ့ဟာမျိုးဖြစ်သွားမှာဟမ်အဲ့တော့ပြန်ပြီးတော့ခုနကဖြတ်ထုတ်လိုက်ပြီနော်အပိုင်းဖြတ်ထုတ်လိုက်ပြီဆိုလို့ရှိရင်ဒီလိုဖြစ်နေတယ်သူတည်းဟုတ်လားဟုတ်ကဲ့အပိုင်းထုတ်လိုက်ဒါလားဒါတွေပိုင်းပိုင်းထုတ်သွားတာမာကြီးဟာမြင်နေနော်အဲ့လိုပဲထက်ခါထက်ခါပိုင်းသွားလို့ရှိရင်နောက်ဆုံးပိုင်းဖြစ်သွားမှာလေ။ငူကောင်။ငယ်လူကောင်ဖြစ်လာမယ်။ဒီဘက်ကနေတော့ဒီမှာသွားမယ်ဆိုလို့ရှိရင်ဒီမှာဒါပပူးထူတဲ့လူတွေဆိုရင်ပူကျွမ်းတယ်ဟာလား။ဒီကနေယူတော့ဒီမှာကြီးဒီလိုအထဲကိုဟာဒီမှာလည်းဒီပေါ့ဒီမှာလည်းအမှဘေးပုံပုံတပုံဒီဘက်ကိုလည်းဒီလိုဒီတိုင်းပဲအဲဒီပဲဖြတ်လိုက်မယ်ဆိုလို့ရှိရင်ဒီဖြတ်သွားဖြစ်လာမယ်ဒီဖြတ်ထုတ်လိုက်ဒီရက်ဒီဖြတ်ထုတ်လိုက်ဟာ
ဖြစ်နေကြပါတယ်เนาะဒီမှာဒီဟာဒီလိုထပ်ထုတ်လိုက်ဒီလိုထုတ်ထုတ်သွားလို့ရှိရင်ဘာဖြစ်ပါမလဲဒီကောင်ကဒီလိုစောင်းသွားတယ်ဒီလိုတူထပ်ထွက်လာမယ်ဒီကောင်ကဒီဘက်အပိုင်းမှာဘာဖြစ်ပါမလဲထပ်သွားပြီဒီမှာတော့ဒီမှာခြံထားခဲ့ရမှာပေါ့เนาะဒီကန်းဆိုဒီလောက်လောက်ခြံထားခဲ့လိုက်လို့ရှိရင်ဒီတော့ဘာဖြစ်ပါမလဲဆိုတော့ဒီဟာဒီမှာကောင်းတယ်ပါလေဖြစ်ပါတော့အဲ့တော့အဲ့လိုအလိုဖြတ်ဖြတ်ထုတ်သွားခြင်းအဖြစ်နောက်ဆုံးပိတ်မှာပါဖြစ်လာပြီလေ။ဒီကြမ်းမင်းနေလည်းပြောမှဆိုရင်ဒီမှာနောက်ဆုံးပြီးကြံတာကဘယ်မှာ။နော်။အဲ့တော့ဒီအားနေတော့ဒီလို။ဒါဆိုလုံးဝအခြေခံကြာအယုံမှအားရယူထားရတယ်နော်။အဲ့တော့မျက်စိရဲ့ဆိုရအောင်။အယုံတန်းစားရဒီလိုဒီလိုအောင်ဖြစ်သွားပြီပေါ့ဟုတ်လား။မြင်လားမြင်တယ်လောက symbol တွေကိုကဘာပြောအောင်ပြန်လုပ်တာနော်နော်အဲ့လိုလေးလေးအဲ့ဒါမျိုး symbol ကိုကြောဒီမှာဆိုဒီမှာကြိုင်ပြီးတော့နော်ဒီလိုလိုဖက်ထုတ်ပါလားနော်အဲ့တော့အဲ့ဘောမူလိုပါလို့ရှိရင်ဒါဒီဘုံခုတာလည်းဒီလိုပဲဘုံခုတာလည်းဒါကိုပါခေါ်လဲဆိုတော့ဒီလိုမြင်းစင်းလေးတွေပါဖြစ်လဲ foundation လို့ပဲပြောရပါတော့နော်ဟိုမှာဒီဟောဆိုလို့ရှိရင်ဥမာအမျိုးဒီမှာပေါ့မှာပေါ့ဒီမှာလေဒီလိုရှိရဲဒါလေးဘုံပထမတော့ကပြောထားတယ်ဒီပုံဒီပုံကဒါ flag ဖြတ်ထုတ်ထားတာဒါเนาะအဲ့ဒါကိုဒူးနဲ့ဖြတ်ထုတ်မယ်ဆိုပါတော့ဒူးနဲ့ဖြတ်ထုတ်မယ်ဆိုလို့ရှိရင်ဒါအမြင့်ရှိမှာပေါ့ဟိုအမြင့်ခပ်ပြီပေါ့ဖြတ်လို့ခင်မှာပေါ့အောက်ခြေမှာရှိနေပေါ့ဟုတ်လားအောက်ခြေခရီးရောင်ရင်းလို့ပြောပါမင်းရောအဲ့ဒါအရောင်ရင်းလေးလို့ပေါ့အဲ့ဒါပြန်ဝါသွားတယ်ဟုတ်လားအဲ့ဒီမှာအမြင်ရှိမယ်ဒီမှာဒီလိုရှိနေပေါ့အခြေပေါ့အဲ့အခြေကတကယ်လို့ဘုရားဝင်ဖြစ်တဲ့ဟာမျိုးဆိုလို့ရှိရင်အဲ့ဒီမှာဒီလိုစတူရန်ပေါ့လားစတူရန်ကိုအောင်ချင်မှရှိတဲ့အပိုင်းမျိုးနဲ့တော့မလို့ပေါ့စတူရန်လေးရှိတယ်ဆိုတော့ဟုတ်လားလဲကူလဲလကူကိုပဲဖြတ်ထုတ်အဲ့ဒါဒီမှာအပြစ်ပါမလဲဒီမှာဝိုင်းလေးတော့ဝိုင်းအောက်ခြေဝိုင်းလေးရတယ်ဟုတ်လားမလားရောယူဝိုင်းလေးရပြီဆိုလို့ရှင်ဒီအောက်ခြေဝိုင်းလေးရနေရောမှာဒီထိတ်ကိုသွားလို့ရှင်ဒီလိုပါပါတိဆောက်ထားတာလေဒါဒူးညွန်ဆလုံးညွန်ဒူးလုံးညွန်ဒူးလုံးညွန်ဆိုရဲဒူးခန်းတစ်ခုရတာအဲ့ထဲမှာဝင်ရမှာပေါ့နော်ခုနဟာလေးကဒီဒီပုံစံလေးကဒီလိုဒူးလုံးညွန်လေးကနေလို့ပဲဒီတူတူဒူးလုံးညွန်ဟာနေလို့ပဲဖြစ်တယ်တိဆောက်ပါဖက်ဖက်ထုတ်သွားမယ်ဟုတ်တယ်နော်အဲ့တော့ဒီမှာခုနကဘယ်ပိုင်းပိုင်းလိုက်လဲဒီပိုင်းပိုင်းလိုက်ဟုတ်တယ်မလားဒီဘက်မှာလည်းဒီလိုပဲလေးပုံဒီမြင်းချောင်းကိုပဲလေးပုံပုံမှာဟောမြင်းချောင်းလေးပုံပုံဒီမြင်းချောင်းလေးပုံပုံပြီးတော့ဒီလိုလေးသွားလို့ရှင်ဘာဖြစ်မလဲတကတ်ဒီတကတ်တော့လိုလိုကူပဲဖြစ်တော့လေးလေးထွက်လာပြီဟုတ်လားဒါရှင်းရှင်းလေးတို့ပြရမလို့ဟဲ့လားဒီဝိုင်းလေးထွက်လာပြီပြီးတော့ဒီရှေ့မှာလည်းလေးပုံတစ်ပုံဒါသုံးပုံလို့မျိုးလားလေးပုံတစ်ပုံပဲဟဲ့လားလေးပုံတစ်ပုံပိုင်းလာတဲ့အခါမှာဒီမှာဘာဖြစ်လဲဒီမှာလည်းစဝိုင်းလေးတစ်ခုရတယ်ဒါ ठी ပေါ့လားပြောမှဆိုလို့ဟမ်ပြီးလို့ရှင်ဘာဖြစ်တယ်လဲဒီမှာ3ပုံတော့ပေါင်းကြတယ်ဟုတ်တယ်မလား3ပုံတော့ဒီမှာ3ပုံတော့ဒီမှာ3ပုံတော့ဒီမှာ3ပုံလေ3ပုံပုံဒီမှာလည်း3ပုံဟုတ်လားဒီမှာ3ပုံတော့3ပုံပြီးတော့3ပုံ4ပုံ4ပုံ4ပုံဟင်4ပုံဟုတ်တယ်ဒီဒီအောင်ကဒီကိုတော့ဒီမှာ2ပုံ2ပုံ3ပုံလေ3ပုံပုံပါเนาะအဲ့ဒါကိုဒီမှာကြည့်40ကြီးများတော့ဒီမှာတက်နည်း38ရယ်ဆိုတော့4ပုံအမေဘာတော့ဘယ်လိုပဲဖြစ်ဖြစ်ဒီမှာတော့ပိုင်းလိုက်ပြီဘာဖြစ်လဲဒီလိုတူးတဲ့တခုကိုဒီလိုတူးတဲ့လေးတခုပိုင်းထုတ်လိုက်တာပေါ့ဟုတ်လားဟမ်ပြီးလို့ချင်းရဘာဖြစ်လဲဒီကနေပြီးတော့ဒီမှာလည်းအောက်မှာဘာဖြစ်မလဲသူကဒီမှာသုံးပုံသုံးပုံတော့ဘုံလုံးနေတယ်ဆိုတာဟာလေးရောဒီလိုဒူးတဲ့တခုပိုင်းထုတ်လိုက်။နောက်ဒီအောက်မှာကြာဒီလိုဒူးတဲ့တခုရှိတယ်။ဟင်?
ဒီလိုရင်ဒီမှာလဲဘာလို့ဖြစ်လဲနားလို့တုံးလို့ပိုင်းထားတဲ့ဟာဒီမှာလဲတုံးလို့ပိုင်းထားတဲ့ဟာဒီလိုလေးရှိတာဟုတ်တယ်မလားဆက်လုံးကြုံပဲဟမ်ဒီမှာတော့လုံးကြုံတူလုံးကြုံဒီမှာတော့ပြင်လာအဖြောင့်ယူလာပြင်လာတခုရှိနေပေါ့ဒီမှာပြီးတော့ဒီကနေပြီးတော့သွားတော့ဒီအလုံးလေးနဲ့ဒီတော့ခတ်မယ်တင်တာခတ်ဖို့ပါဟုတ်လားဟုတ်ကဲ့ဒီလိုဖြစ်သွားပြီဟုတ်တယ်အဲ့တော့ဒီမှာဒီရေးကလေးတွေပြည့်ရှိဟုတ်လားဒီမှာဒီမှာဒီတော့ပဲဒီတော့ပဲနော်အဲ့တော့ဒီမှာတကယ်လို့ဒါအဖြောင့်ဖြစ်ခဲ့မယ်ဆိုလို့ရှိရင်၄000ပဲယူပဲဒီကောင်၄000တုံးဖြစ်ခဲ့မယ်ဆိုရင်၄000တုံးပဲဒီလိုဖြတ်တော့မယ်ဘယ်လိုဖြစ်လို့လဲ8000ပို့ပါလို့အဲ့လိုမျိုး8000လို့ပါလို့ဘူးတွေဖြတ်ထုတ်တာပေါ့နော်ဒီမှာဒီလိုပေါ့ငါလည်းဒီလိုထပ်ပြန်ဒီလိုပေါ့အော်ဟောရဲတယ်လွယ်ဖြတ်ထုတ်ဖြတ်ထုတ်ဖြတ်ထုတ်ဒီလိုဖြတ်ထုတ်ဖြတ်ထုတ်ပါလို့ရှိရင်ဒီမှာဟုတ်လားဘယ်လိုပေါ့ပဲနော်ဟုတ်ပါပါဒါလားအဲ့တော့တူးတယ်foundation foundation ဆိုတော့ခုနကပြောတဲ့အချိုးအစားတွေအတိုင်းပဲအဲဒီချိုးဘယ်နှဘုံဘယ်နှဘုံဘယ်နှဘုံနဲ့ပဲအပိုင်းပိုင်းပိုင်းပြီးထွက်သွားတဲ့ပုံမှာဒီရောရေရော foundation ဖြစ်သွားပြီပေါ့ဟုတ်လားအဲတော့ division ဘယ်နှခုရှိပါလဲတမောတမောနေခုနေခုline အဲတော့ DR ရောဥပမာ line ရယ် degree ရယ် area ရယ် found ရယ်ဆိုပြီးတော့ဟုတ်လားချက်လား found ပိုင်းထုတ်လိုက်တာเนาะအဲတော့အဲ့လိုပိုင်းလုပ်လိုက်တဲ့ဟာကိုနားလည်ပြီဆိုလို့ရှိရင်ဒါအကြမ်းကြီးမှုလို့တလောက်ပဲပြောပြတာဒီပုံမှာမူတည်ပြီးတော့လေ့ကျင့်စရာတွေကတော့အများကြီးကြီးရယ်ကိုဖောင်းတွေကိုဘယ်လိုလုပ်ကိုမြင်မဲ့ပစ္စည်းတစ်ခုပေါ်မူတည်ပြီးတော့အဲ့ပစ္စည်းကိုကိုပုံသဏ္ဍာန်တွေပေါ်မူတည်ပြီးတော့ဖောင်းတွေနဲ့တိဆောက်လို့ရတယ်ဖက်ဖြတ်ထုတ်လို့ရတယ်ဒါမျိုးပေါ့ဟုတ်လားเนาะအဲ့ဆိုကြပါစို့ဒါဒီနေ့တော့ foundation ဒီပဲသွားမယ်ဆိုတော့ foundation ကိုလည်းနားလည်အောင်ပြန်ပြီးတော့ပြောကြရအောင်ဥမာနောက်တစ်ခုကဘာကျန်တာလဲ perspective လားဟုတ်ဟိုအလေးဒီတော့ကတော့အဲ့မှာဝင်နေလေကမာကူရာလေးဒီနေရအောက်ကခုနဲ့ပါတင်မှာလားဗျာအင်းဘယ်တော့ကတော့ဘယ်တော့ဒါလေးမှာဒါကမာကူရာလေးကြည့်အဲ့မှာသူ့ရဲ့ဒီဟာကိုတွက်လိုက်မယ်ဆိုလို့ရှိရင်ဒါတော့ဒီဘက်ကနေရှိမယ်ဆိုလို့ရှိရင် तू ကဘယ်လိုရှိလဲဆိုတော့အောက်ခြေဒီဒီလိုပုံစံရှိတယ်ဒီလိုပုံစံလေးရှိတယ်อ๋อ4000ป่ะ4000เนาะ4000เว้ยตลอดสแควร์อ่ะมึงโอ้ดีโหลชื่อแต่ห่าเนี่ยนี่ไปแล้วมาดีสแควร์เนี่ยอเมนเนี่ยตั้วเลยรู้สิตูอ่ะดีหาเนี่ยตะเพียงตัวจอละเว้ยชื่อเนี่ยตัวจတော့ခတ်မယ်တင်တော့ခတ်ဖို့ပေါ့ညီချိုးစမ်းနားလဲပြီးတော့ဝင်ဖြစ်လို့ရင်မခတ်ပါဘူးဘာမှမခတ်တော့ဟောအဲ့ဒါဟုတ်ပြီအဲ့သူ့မှာကပလန်ပုံစံလေးရှိတယ်ပလန်ပုံစံလေးကိုနားလဲလို့ရှိရင်ရှိဒီမှာကြီး तू อ่ะဒီအကုန်လုံးကတော့ဒီဘ ഹു တွေကိုတော့အမြဲဒီဘ ഹു မင်းတွေကိုတော့နားလဲနေတာဒါပြီးပြီးတော့သူ့ရဲ့သူ့ရဲ့အပိုင်းကြည့်မှာနော်ဒီမှာကြီးအဲ့တော့ดูดิအနောက်ကดูတယ်လေကဘယ်လိုရှိလဲဆိုတော့ဒီမှာအလဲကြီးရယ်ပေါ့နော်အလဲကြီးတဲ့ခါမှာသူကဒီမှာဒီထိရှိတယ်သူကဒီမှာဒီထိရှိတယ်နော်ဒီထိရှိတဲ့ခါမှာသူကဒီမှာသူကဟိုတင်းတော့ရှိမယ်၃ဘုံတော့၃ဘုံတော့ရှိမယ်၃ဘုံ၃ဘုံတော့ကိုမြင်းလေးလေးလို့ဖြတ်ကြည့်လိုက်နော်ဒီမှာဘဟုရှိတယ်ဒီကနေတခါဒီဘဟုကနေဒီကိုတဝက်ဒီလိုတဝက်ဒီလိုကြည့်ကြည့်လိုက်ကြည့်လိုက်လို့ရှိရင်ဘာဖြစ်လာမလဲဆိုဒီမှာအကွေးလေးတစ်ခုရမယ်ဒီကိုဒီကွေးတစ်ခုပွားရပြီးဒီဒီခင်းကနေရောဒီလိုကွေးလာတဲ့ဒီလိုကွေးလေးတစ်ခုရှိရပြီပြလားဟုတ်အကျေတော့အရင်ဆုံးသူဖြတ်ထုတ်လိုက်ရင်ဒီမှာလည်းအဲ့တိုင်းပဲသွားလိုက်မှာပေါ့ဟုတ်တယ်မလားဒီမှာဒီလိုသွားမယ်ဆိုလို့ရှိရင်ဒီကနေဒီဟိုရှိဒီလိုရှိမယ်ဒီလိုရှိမယ်နော်ဒီမှာလိုရှိမယ်ဒီလိုရှင်ဒီမှာတော့ဘာလို့ဘာလို့ဒီမှာလဲအဲ့ဆိုအရင်ဆုံးစလင်ဒါဥပမာပေါ့နော်ဒါကွာဒါဘဘူးတူလို့မယ်ဆိုရင်တော့ဒီလိုသဘောမျိုးတူအောင်ပေါ့စလင်ဒါခေါင်းလေးရဲ့ပဟိုလေးကိုဘယ်လောက်ဘယ်လောက်တိုင်းပြောရလဲမကြီးအရင်ဆုံးဘယ်လိုထွက်လာမလဲဒီလိုဒီလေးထွက်မလာဘူးလားအဲ့ကနေဘဘူးထွက်တယ်အဲ့မှာစထုတ်ပါလားဒီလိုလေးထွက်မလာဘူးလားဟုတ်တယ်ဟုတ်တယ်မလားဒီလိုတုံးလေးအရင်ဆုံးထွက်လာမယ်လေဟမ်ဟုတ်တယ်ဒီလိုတော့လေးရင်တော့ဖြစ်လာတော့
ว่าไอ้อันนี้มาตะขาถับไปมาဆိုလို့ရှင်ဒီကောင်းလေးเนี่ยဒီမှာကိုလိုနဲ့တွေ့လို့ဆိုနှစ်ချိုးတုံညိုလေးချိုးပဲထားပါတော့လောလောကူတွေ့လို့ရအောင်ဟုတ်လားဟောလေးချိုးပဲထားတော့ဘုံဘုံဒီလိုက်တယ်ဆိုလို့ရှင်သူကဒီအလဲတက်တက်ကြာလာမကြာလာဟောပြန်ကြည့်အောင်ဟုတ်လားနော်ကြည့်အောင်လေးချိုးပဲထားပါတော့လေးချိုးဆိုလို့ရှင်ဒီမင်းเจ้าကိုပဲတပိုင်းပိုင်းရမယ်လေးဘုံပေါ့အမှကောင်းလေးရှိလေးဘုံပုံနဲ
mah tua dah leh hari, di mah tua dah leh hari, di mah tua dah leh hari, dia ni mah kapiap biru, bukan pain-pain mana. Mah jilu ni tu bung, tu bung, tu bung, tu bung tu bung lawas, tu bung tu bung lawas je kaca lo. Yang awal ni luar di mah tu bung bung ni, di awal ni tu bung bung ni luar, tu bung tu bung tua dah leh. Tu bung tu bung. Eh, tu bung tu bung ni tu dek di hua dia bapak tu amle. Ah, ada, eh, awal sini nari yang pain leh. Nari mungkin luar di fang di dalam mah. อันนี้มาสวายวันเดียวไปเดี๋ยวรู้ลิฟต์ละอ๋อฮะเขาเด็กฮัลโหลลิฟต์ละเดี๋ยวเรามาดีมาโอ้โหดีมาด้วยแต่เป็นเด็กเลยเลยก็เนี่ยเฮ้ถ้าเลยอะไรกูน่าตัวเลยฮะน้องโจมาชี้ยาฮะเดี๋ยวดีได้ไหมเพื่อนดีกว่าบ่เนี่ยนะเนี่ยเลยดีรู้ลิฟต์ละอ๋อเอลูกันนี่เอลูกคาร์ไปมาไปมาเองเนี่ยไปมาเองเนี่ยมาไปมาเนี่ยดีมาดีคงเรียนเด็กๆไปมาเดียวคงเรียนจะ เดี๋ยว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 มาไปเลยที่มันทับไปไหมต้องมุ่งไปในขามาที่มันดูได้ตัวผู้ทำเองดีดูได้ไปมั้งมาไปในเด็กขามาพอจะทำไหมรู้ลีอย่างไรไปละมั้งจีอันนี้ว่าดูได้มันดีกว่าที่พี่พามาจะน่ารัก ดีกว่าเราเราเดี๋ยวดีมีน้องได้กว่าเดี๋ยวเราเอ้ยมีน้องผมมาจะขัดทัดดูว่ามั้งเนาะดีมีน้องดีกว่าตัวเราผมบอกดีมีน้องดีมีน้องอะไรเนี่ยวันนี้ก็ดีมีน้องแบบเป็นเลยไม่ได้บอกเป็นเลยไม่ได้เลยว่าไม่ได้ที่ชัวร์ว่าดีกว่าคือเราเปลี่ยนไปทุกอย่างฮัลโหล ไม่ก็มีอย่างอันนี้เนาะรู้จักรู้จักขนาดนี้อันนี้อันนั้นก็ได้เนี่ยเอาเด็กอืมดูมาดูมาดูอะไรดูรีฟอะไร เนี่ยเมื่อไรครับเอ้ยอันนี้ว่าลูกเพ่เพ่ถูกว่าลูกเชนเราต้องยิ่งจำปาเพ่ตัวมันเลยอันนี้อะไรมาคำนี้เพ่ตัวมันเนี่ยอันนี้ดีดีมาคุ้มดีเลยดีไปลูกบิดาดีที่มาทัดทัดไปมาไปไปงาไปมาไปมาถ้าว่าโอไปมาลูกเชนเราไปลูกเราอย่าเอาบอกอย่าเน้นการเนี่ยเป็นตัวมาคุ้มใช่ไหมนะจ๊ะมาคุ้มลูกเพ่ตัวมันอะไรมาจีเดี๋ยวลูกมัน ไม่ได้เลยอะเดี๋ยวมาคุยอะไรเดี๋ยวเป็นช่วงตอนอะไรอ๋อเอาเลยทะเลจะดูคนยังไงพี่ว่าสีทองเนี่ยนะพี่เรามาได้ทั้งไปทั้งไปเนี่ยนะไปช่วงตอนนี้ทั้งหมดเลยบ่อ๋อทั้งหมดเลยเอ้ยเราไปทางดูเลยไปแค่บีร์เนาะเจ้าสุดเลยเจ้าอย่าเลยดูเลยทุกคนเลยเนาะอย่าเลยเนาะน่าเลยเนาะเอ้ยเหรอ ทีนี้เนาะเกมช่วยฟังเดเวชันทีเว่เอเรียเดเวชันเอฟังเดเวชันเนี่ยคู่ทีนี้ทัดยังไงเนาะเดเวชันอารมณ์ของประเทศคู่บีวายเลยเลี้ยงคู่บีวายเดเวชันเลี้ยงคู่บีวายเดเวชันเลี้ยงคู่สวยตัดตอนเลี้ยงคู่นี้เป็นไงไอ้อะไรวะเลี้ยงมีเหรอไปไหนลูกเชนเราต้องไปมาบ้านเพื่อนเราไหมเลยจริงๆครับพี่อารมณ์ลุลุลุยังไงเนี่ยลูกสาวที่เราตายนี่จะมาลูกไปเนี่ยเอเรียเราคุ้มยังที่จะมามีเราคุณอารมณ์ไปเพื่อนเบี้ยคู่ตัดตัดตลอดเลยไอ้เราคุณอ
이봉오디로디로묘아디로묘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 뭐하고구야구이라구다뭐뭐하고도우다가대개오띠띠자자산에대자네운행피대다음에
အဲ့ဒါတကယ်စနစ်တကျတကယ်တမ်းနားလည်တဲ့လူဆိုလို့ရှိရင်ကြတော့လေဘာဖြစ်သွားမလဲကူရတဲ့အပိုင်းမှာလေသူရဲ့အချိုးစားတယ်သူကသူအကုန်လုံးနားလည်ပြီးတော့မှကူလာဖြစ်သွားမယ်ဟုတ်တယ်မလားဒါကတော့တိဆောက်ယူတာမဟုတ်ဘူးပိုင်းဖြောက်ယူတာတွက်ချက်ယူတာမဟုတ်ဘူးမျက်စိနဲ့သူကသူမြင်နေသေးတာဒါမြင်နေရတဲ့ဟာပဲဟာလားမြင်နေရတာအဲ့မြင်နေရတာကတော့ဘုရားတော်လို့သူ့လိုမှန်ကျင်မှလည်းမှန်ပဲဘုရင်ဖြစ်မယ်ဒါပေမဲ့ခုနကလူကိုတွက်ချက်ပြီးရေးလို့ရှိရင်ကြတော့ဖြစ်သွားမလဲတွက်ချက်ပြီးရေးလို့ရှိရင်ကြတော့ဒါပေါ်လာလိုက်တဲ့ခရင်းနဲ့ကူတာဒီမှာရှိတဲ့သူ့ရဲ့ဒုတွေကိုနားလဲဖို့လိုတယ်ဒီမှာအဲ့ဒါကခုနပိုင်းဖြတ်လိုက်တဲ့လူကအဖြတ်ပြီးရတဲ့လူတွေကဒီမှာရှိတဲ့ဒုတွေကနေရာတွေကဘယ်လိုရှိလဲဘယ်ဒုတွေကဘယ်လိုလွာလဲဘယ်ဒုတွေကဘယ်လိုလာလဲသူအားကိုသူကနားလဲတဲ့ခါကျတော့သူ့ရဲ့ဟာကိုဟောနားလဲတယ်နားလဲတဲ့ခါကျတော့တကယ်ရေးတဲ့ခါမှာသူ့ဒုတွေကိုမှန်မှန်ကန်ကန်ရေးနိုင်မယ်အလင်းဖောင်တွေဘာတွေကိုလဲသူကဖောင်လိုင်းတွေဘာတွေပြီးတော့ကျွန်တော်ဟုတ်မင်္ဂလာရေးနိုင်เนาะအဲအဲဒီနေ့တော့ဒီလောက်ပဲဟုတ်လားเนาะ